Better than we were. Yeah, yeah. Okay. แล้วก็ญาณนี่ก็พิจารณาขึ้นมาเลยนะไอ้ตรงนี้ญาณนี่ก็พิจารณาขึ้นมาเลยนะแล้วก็พิจารณาลงญาณเลยแล้วก็ญาณก็เนาะคือเลยเค้าเนี่ยโหเตียฮ้อกินในสิ่งนี้ตาขึ้นมาเลยครับตัวเนี่ยเนี่ยขึ้นมาโหนานาอีแล้วเตียฮ้อหัวอย่างเสร็จขึ้นมาเลยอะคือเราเนี่ยก็เลยไปเปลี่ยนไปจ๋าตานาอีแล้วขึ้นมาเลยสึกก็ เออนานาอีแล้วแท้เลยสิลูกนี่ตลอดปั้นมาเนี่ยเนาะปั้นมาแล้วอ่ะดิเออไอ้ลูกแท้เนี่ยพูดว่าลูกนี่เล่นเต็มเลยอ่ะเนาะไอ้ลูกผิดแต่ด้วยทีนี้นี้เลยอ่ะเนาะตนาอีเว้นนาจาเราสุดยาเนาะตนาอีแล้วเสร็จตัวบ่เนาะตนาอีเว้นตนาอีรู้แล้วเว้ยเนาะเนาะโหอ่ะมื้อนี้สุดปีกาล่ะ เดี๋ยวเราเราเราพี่ๆสงสัยเลยพ่ออยากแม่ลูกสิทธิ์แท้นี่ก็อุเดทาเลยเปล่าใช่มั้ยสิทธิ์แท้นี่อุเดทาไปแม่เลยตะเกียบพี่ๆสงสัยเราสิเข้ามาใช่มั้ยลูกเราเปล่ามาบ่เนาะปฐมาซ้อมนี่เนี่ยก็เอ่อจุรุจีโกเอ่อสิกัดจักได้ทีหา พุทธภาษานี้ที่เรียกพุทธภาษาเนาะพุทธภาษานี้เนี่ยเนาะเออเค้าเรียกพุทธภาษาผิดแค่เองเออจุดว่านี่ก็ติติชาๆเปล่าไม่เปล่าปัดท่านเนาะเออพุทธภาษาเนี่ยลูกผิดปี้ๆรู้สึกเนาะเค้าเรียกว่าชื่อว่าดอกบัวโหแต่สักกะเล่มาไม่อยู่ญาณเนี่ยเหรอเปล่าอยู่ครับ สักกะเล่มาโกชื่อว่าดอกบัวไม่อยู่ชาเน่รอเปียเนาะครับเอ้อล่ะกะเล่โกชื่อก็เลยไปจุ๊กสีโกดอกมาเอ่อบุญนี่บวยปูโซผู้อย่างเค้าเรียกว่านี่ไปแล้วยောက်ล่ะจ้าเลยรู้สึกแล้วก็จ้าจุ๊กก็เลยเค้าโหเอ้อน่ะเนี่ยตะเคกูเว้ยไอ้ชอบไปอ่ะพาเปียเนาะครับเอ่อจุ๊กดูสีတော့ชิกกับบาเยจุ๊กดูอ่ะตะเคพญาเตียวโหได้สมาพญาเตียสุดาหา ลงว่าชื่อว่าดอกบัวบ่าวูเปียเนาะครับเอ้อดูผิดแต่ด้วยเนี่ยพญาเตียว่าโซนี่เตียฮ้อได้เตียบ่ฮู้ได้หานี่เนี่ยตะคาเลยฮ้อได้จ๋าลีนี่ป้อง2000เนี่ย300ลีหยาเราหยอดได้เฉิงที่ฉิล่ะดิทีนี้เนาะครับเนี่ย เอาอย่าเราลีอย่าเราชื่อแต่ที่ยောက်ล่ะพี่พุทธภาษาสิชื่อว่าดาวะไม่อยู่ได้หรือโยมเนี่ยเดี๋ยวมาชื่อแม้ไม่ถึงหรอกเปล่าใช่ครับเออเค้าเนี่ยรู้ว่าอะคู่จุฎวะนี่ไปแล้วเปล่าเลยเค้าเนี่ยรู้พุทธภาษาผิดแต่ส่วนเองตะแกกูชื่อว่าดาวะไม่อยู่แน่หรอกลูกอ๋อจุเปล่าล่ะไม่เปล่าล่ะไม่เปล่าครับอ่ะอย่าถัดๆเปล่านี่ล่ะเนาะจุกอ่ะใช่ครับถ้าเปล่านี่ล่ะอ่ะเค้ารู้อย่างนี้ยุ่ยก็มาช่วยอยู่เนา
ว่ามลาดีเนี่ยพระอรุณดีมาเลยเนาะပေပါတာဖြစ်ဖြစ်ရှိွားနောက်ဘွားတွေကတော့ပါတာကြီးတယ်ဗျာเนาะပါပါဘုရားပြည့်ကြည်ဗျာရှိွားနောက်ဘွားဒုတိမာတုံးဗျာเนาะဟုတ်ပါဘုရားဘဒုတိမာတုံးလို့ပြောလိုက်တဲ့အခါကျဖြစ်တယ်ဘသူမသိတာမဟုတ်ခွဲနဲ့မြာဘာဖြစ်လို့ရှိွားနောက်ဘွားကိုယူနေကြတာတုံးလို့ပြောတဲ့အခါကျမသိနိုးနားတဲ့တရားတွေကိုလုံးကြတရားမဟုတ်တာတွေကိုပြားလုတ်ပြီးလုတ်ကြတဲ့အခါကျတော့သူတို့ပေါက်ချီရပေါက်တာဗျာနော်မှန်ပါဗျာပေါက်ချီရပေါက်တဲ့အခါကျတော့ဘုဘဘဝပေါက်လိုက်ဒီဘဘဝပေါက်လိုက်နောက်ဘဝပေါက်လိုက်ရှင်ဘဝပေါက်လိုက်နဲ့အဲ့ဒီလိုပေါက်ကုန်ညာတော့သူတို့လည်းဘဝပေါက်လုံးနိုင်တာမဟုတ်တာဆိုတော့ပေါက်တယ်ဆိုတာကသူစိတ်ပေါက်တာပြောတာဗျာနော်မှန်ပါဗျာတကယ်ရှင်ဘဝနောက်ဘဝပြားညာရှိဘူးဗျာနော်မှန်ပါဗျာအဲ့တော့ညို့တို့ဘုရားပြားတာဗျာမပြောခဲ့ဘူးလေလားလို့ဆိုတာကိုတိတိကျကျဘုရားဖျားရဲ့အဖြစ်ကိုရှာကြည့်တဲ့အခါကျတော့ဘုရားဖျားကဖြစ်ဘုရားဖျားဆိုတာဟာသူ့စကားကိုဒီနေရာမှာဒီလိုပြောပြီးဆိုရင်နောက်နေရာကျမြင်လို့မရတော့ဘူးလို့တဲ့လေဒီနေရာမှာဘုရားတရားကပြင်လို့ရတယ်လားရပါဘူးဘုရားတရားပြင်လို့မရဘူးညာတော့ပြင်ပါဘုရား
ဘုရားကပြောတယ်အတိဝနသပါဠိနံလို့ကျွတ်တို့အဲမင်္ဂလာတုတ်တာဘာပြောတယ်ဗောနော်ပြောပါဗျာဒီလူမိုက်ကိုမပေါင်းတင်ညနဲ့အားဗောနော်ပြောပါဗျာပေါင်းတင်လို့ရှိရလူမိုက်ကိုပေါင်းတင်လို့ရှိရအေးတာအမင်္ဂလာမုဒ္ဒမံဟောဘုရားလူများလူမိုက်ပေါင်းတင်ရတော့ဒီလူအားဖြင့်မင်္ဂလာပြည့်ဖြစ်ပြီရောပြောသလားမပြောဘူးလားပြောပါဗျာအဲ့ဒါကိုဘုရားကသုတ္တမောများကဘယ်နေရာဟောဟောဒါကိုပြင်ပြီးတော့ဟောတာရှိပါဘူးလားရှိပါဘူးခင်ဗျာရှိဘူးဗျာနော်ဘုရားသူစကားဧကဝဇ္ဇနပြုလင်္ကာဆိုတဲ့အတိုင်းပဲဗျာသူစကားကိုနှလုံးမြောက်နောက်ထပ်ပြန်ပြီးတော့ဒီနေရာမှာတမျိုးမပြောဘူးဗျာနော်ပြန်ပါဘူးခင်ဗျာအဲရှင်းဘဝနောက်ဘဝမပြောဘူးလို့ဆိုတဲ့အကြောင်းများဆိုလေပြာတတုခေါ်ကြတာလည်းမဟုတ်ဘူးရနော်မှန်ပါဗျာတတုခေါ်ကြတာလည်းမဟုတ်ဘူးရနော်မှန်ပါဗျာတုတ်ကလေး30ခေါ်ကြတာလည်းမဟုတ်ဘူးရနော်မှန်ပါဗျာတုတ်ကလေး20ခေါ်ကြတာလည်းမဟုတ်ဘူးရနော်မှန်ပါကဲအဲ့ဒီလောက်ကြီးများတောင်းပြောခဲ့မှတော့ဘုရားဘာသာဆိုတဲ့လူတွေကဓာကြီးကိုပတိနုဒါပြုပြီးတကလားကြော်လွှားပြီးသွားလို့ရကောင်းပါဗလားမကောင်းဘူးမှန်ပါဗျာဒီတကယ်နော်အဲ့ဒါခင်ဗျားတို့နော်ဟုတ်ကဲ့အခုဘီဝီတတလေးကိုသိစေခြင်းမလို့ပြောနေတာလို့မှတ်ဟုတ်နော်ဟိုအစဆုံးစပြီးတော့တရားဟောတော့ကခရေကကိုကသူကလည်းအဲ့ဒါဟောတာဗျာနော်မှန်ပါဗျာရှင်းဘွားနောက်ဘွားကိုမယူကြနဲ့မယူကြနဲ့ဟုတ်နော်ဘာဖြစ်လို့လဲမြတ်စွာဘုရားကသူမဟုတ်သူမဟုတ်တဲ့ညီပြောခဲ့တာဗျာနော်မြတ်စွာဘုရားရဲ့အဲ့လိုဆိုရင်အရှင်ဘုရားဘာဟောတာတုံးလို့မေးချင်ကြရည်ပေါ့နော်အဲ့ဒါကိုမြတ်စွာဘုရားကိုပြန်မေးတဲ့သူရှိတယ်ဗျဒါလို့ဆိုရင်အဲ့ဒီရှင်ဘုရားနောက်ဘုရားဖြစ်တယ်လို့မဖြစ်ဘူးလို့တချို့တော့ဖြစ်ပြီးတချို့တော့မဖြစ်ဘူးလို့ဖြစ်တာလည်းမဟုတ်ပါဘူးမဖြစ်တာလည်းမဟုတ်ပါဘူးတဲ့ရှင်ဘုရားနဲ့ဆက်လိုက်ဘာမှမပြောတဲ့သူဆိုတဲ့ခါကျတော့နားလေတဲ့သူတွေကနားမလဲခြင်းညာဘူးနားမလဲနိုင်ညာဘူးရတော့နားမလဲနိုင်တဲ့အခါကျတော့အဲ့ဒါတွေပြောပြီးတဲ့နောက်ပိုင်းကျတော့ရှင်ဘုရားဒီလိုဆိုရင်ရှင်ဘုရားဘာယူမှမယူဘူးလားလို့ဆိုတဲ့အဓိပ္ပာယ်ပြောတာပေါ့နော်ဟေးငါဘာယူမှမယူဘူးလို့ဆိုတာအယူပါတာငါဘာမှမယူတာအယူမှန်တာကြယူတာပေါ့ဆိုတာမျိုးပြောတာပေါ့ဗျာနော်ဟုတ်ပါဗျာဘာပြောလဲလို့ဆိုတော့အယူမှန်နဲ့အယူမှားဆိုတာကอยู่တော့อยู่တယ်ကိုอยู่တဲ့အတိုင်းလက်တွေ့ပြရရအပြင်ဘက်မှာမရှိဘူးလို့ဆိုလို့ရှိရယ်ပြရရမရှိတဲ့အယူဟာအယူမှပဲပေါ့နော်ဟုတ်ပါဘူးကိုอยู่လဲอยู่တယ်ကိုอยู่တဲ့အတိုင်းอยู่ဟုတ်อยู่တာမဟုတ်ဘူးဟောပြရရကိုရှိတယ်အဲ့လိုဆိုလို့ရှိရင်တော့ဒါအယူမှန်ပေါ့ဗျာနော်ဟုတ်ပါဘူးဗျာဒီရှင်းဘဝနောက်ဘဝတွေဖြစ်တယ်လို့မဖြစ်ဘူးလို့မယူဘူးလို့ဆိုတာကအယူမှဖြစ်လို့မယူတာလို့ရသော်ဗျာအဲ့ဒီလိုကိုပြောခဲ့ခဲ့ဗျာနော်ပြောပါဗျာအယူပါဖို့လို့မိတာဆိုဟာအယူကဘယ်လိုပါလို့တော့မပြောပါဘောနော်ပြောပါဗျာအယူပါတော့ဘယ်လိုပါလို့အယူပါလို့ပြောတာလဲဘယ်လိုမှန်မှန်အယူပါလို့ပြောတာလဲလို့ဆိုတာမသိချင်တတ်ကြဘူးဗျာနော်ပြောပါဗျာတို့ဗုဒ္ဓဘာသာလုံနေပြီးတကလားမသိချင်တတ်ကြဘူးဗျာအဲ့ဒီလိုမသိချင်တဲ့လူကတော့ခရိယာမဲလုံနေလိုက်ပါမွတ်စလင်မဲလုံနေလိုက်ပါဟေ့ဒီဝဲလုံနေလိုက်ပါဒါမှမဟုတ်လည်းပဲဘာသာမဲ့ပဲလုံနေလိုက်ပါလို့ဒီလိုပြောရပါတော့နော်ဟုတ်ပါဗျာဘုရားပြောတဲ့ဟာကိုမှသူတို့ကနေပြီးတော့နားမလည်နိုင်ဘူးလို့ဆိုလို့ရှိဖြစ်ဘုရားနောက်ဘဝဖြစ်တယ်လည်းမယူဘူးတဲ့မဖြစ်ဘူးလည်းမယူဘူးတဲ့ဆိုရင်သူကနားမလည်နိုင်ဘူးဆိုရင်နားမလည်နိုင်ရင်ဘုရားကိုကိုယ်ပဲလည်းမနေနဲ့ဟုတ်နော်ဟုတ်ပါဗျာအခုတော့ကားရဗုဒ္ဓလည်းကိုယ်ွယ်လိုက်ကြတာပြည့်လို့ဗျာနော်ဟုတ်ပါဗျာဘုရားကိုနေတိုင်းနေတိုင်းရှိခိုးလို့သံတော်တွေကိုပူဇော်လို့သံတော်တွေလည်းပူဇော်လို့ရေတော်တွေလည်းပူဇော်လို့နော်လုပ်နေကြတာဘုရားစကားကြတော့တို့ကနားထောင်ရလားနားထောင်ပါဗျာအဲ့ဒီနားမထောင်တဲ့လူတွေဆိုရင်ကတော့ဗုဒ္ဓဘာသာကိုမဟုတ်ဘူးလို့ပဲမှတ်ရပဲဗျာနော်ဟုတ်ပါဗျာဗုဒ္ဓဘာသူမြင်ဘူးပါတော့ဗျာဟုတ်နော်ဟုတ်ပါဗျာเออบ่มีผู้เว่ยตู่เปียวสกาฤาเหรอตู่ติจ้างหูดาบ่เนาะจ้างมาครับตู่เปียวสกาฤาจ้างได้ขารอชีบัวนอกบัวผิดเด้รู้ผิดผู้รู้ตู่ไม่อยู่บ่ผู้เด้ลูกเปียวนี่ดาอีตองตู่ตอนนี่บ่จ้างผู้อยู่ลงเนาะก้าวมาล่ะก้าวผู้เปียเอ้อรู้ๆผิดเด้ด้วยตะแกกู
จ้าราจีดาวว่าบ่จ้าผู้ติโลถ้าบ่ถอดผู้โลสวยงาอ๋อพุทธะอะเจดาฮ้องกูบ่ฮ้องผู้โลสวยงาမျိုးโลสวยงาอ๋อไอ้โลပြောရင်တော့ไอ้ဘုရားဗလာဟုတ်ပါဗလားဗျာဟုတ်ပါဗျာဘယ်လိုလို့ဘုရားတိမှာထုတ်ပြတော့ပြန်ပါဗျာဘုရားပြောတဲ့ကားမှာမတိရေသူဘယ်လိုလို့ဒီဘုရားတိမှာလဲဗျာတော့ပြန်ပါဗျာဘုရားကိုယ်တိုင်ကနေပြောခဲ့တာ ดูดีสกามาเปียวบ่เปียวบ่เปียวเนี่ยเนาะผิดแต่แล้วบ่เปียวบ่ผิดกูแล้วบ่เปียวบ่ผิดกูแล้วบ่เปียวตะชู่ผิดตะชู่บ่ผิดแล้วบ่เปียวผิดดาแล้วบ่ฮู้บ่ผิดดาแล้วบ่ฮู้แล้วบ่เปียวเนี่ยอัจฉะ 4 ချက်ကဒီလူနဲ့တခြားစီလားဖះနဲ့ဆိုတော့အဲအတက်ကဒီလူနဲ့တခြားစီဆိုတဲ့စကားမျိုးလဲသူမပြောဘူးနဲ့ပြောသူမပြောဘူးလို့ပြောတာနောက်ထပ်နှစ်ခွန်းထပ်ထည့်လိုက်တော့6ခွန်းဖြစ်သွားပြီเนาะဟုတ်ပါဘူးဗျာမှတ်ထားတော့ညို့လို့ဖះမပြောတဲ့စကားအခုဘယ်နှခွန်းရှိပြီလဲ6ခွန်းရှိသွားပြီနောက်ထပ်လည်းပြောသေးတယ်ဗျာเนาะရှင်းပါဗျာနောက်ထပ်ပြောတာကဒီလူကြီးอ่ะအရှိကြီးလားလို့မေးတယ်ကြွမေးပြန
အဲ့ဒါငါမပြောဘူးနဲ့ပြောလိုက်တာပြတ်သွားဗျာဒီလူကြီးကိုရှိလို့ဆိုတာမျိုးကိုသူပြောတဲ့လားမပြောဘူးလဲလားပြောပါဗျာပြောဘူးတလို့ဆိုရင်ဒီလူကြီးကမရှိတဲ့ဟာကြီးလားဗျာမပြောဘူးဩအဲ့လိုတခါမေးဗျာရောအဲ့မရှိဘူးလားမရှိတဲ့ဟာကြီးလားဗျာနဲ့မေးတော့လေမြတ်စွာဘုရားအဲ့ဒါလည်းငါမပြောဘူးနဲ့ပြောတယ်ဆိုတော့ဩနောက်ထပ်နှစ်ခွန်းတိုးမသွားဘူးလားဗျာပြောပါဗျာရှင်းနာ6ခွန်းနဲ့အခုနောက်ထပ်2ခွန်းနဲ့ထပ်လိုက်တဲ့အခါကျတော့7ခွန်းဖြစ်တယ်သူမပြောတဲ့စကား7ခွန်းဖြစ်သွားပြီနော်ဟုတ်ပါဗျာအခုနောက်ထပ်တစ်ခါဒါဒီလူကြီးကအဆုံးရှိသလားဗျာလို့မေးပြပါဗျာအဆုံးရှိသလားဆိုရင်တရားနေသေးသွားပြီးနောက်မဖြစ်တော့ဘူးလားပေါ့ဗျာနော်အဆုံးရှိတာပဲပေါ့နော်အဆုံးရှိသလားဗျာဆိုအဲအဆုံးရှိတယ်ဆိုတဲ့စကားသူမပြောဘူးလို့ပြောတာဗျာနော်ဟုတ်ပါဗျာကဲအော်ဒါလည်းသူမပြောလို့ဆိုတော့လွတ်သေးဒီလူကြီးကအဆုံးမရှိဘူးလားဗျာတဲ့ခါမေးပြတော့ဗျာအေးအဲ့ဒီအဆုံးမရှိဘူးလားလို့မေးတဲ့အမေရဲ့အဖြေလဲသူမပြောဘူးနဲ့ပြောတာဗျာဘယ်နှခွန်းဖြစ်သွားလဲဆက်ပါဗျာအဲ့ဒါတော့ဖြစ်ခင်ဗျားတို့ရနေအောင်ကိုလှုပ်ထားကြဗျာနော်မှန်ပါဗျာတကယ်ကိုဗျာဟောဒီစကားဆယ်ဆုံးကိုသူမပြောဘူးလို့ပြောခဲ့တာဗျာနော်မှန်ပါဗျာသူ့ကိုယ်ကတဲ့လူတွေကပြောကြတယ်လို့ဆိုတော့သူ့တပည့်ဟုတ်ပါမလားဗျာဟုတ်ပါဗျာသူ့ဘာသာဝင်တော့သူ့ဘာသာဆိုတာကသူ့ပြောလိုက်တဲ့စကားရဲ့အလင်းရောင်ပေါ့ဗျာမှန်ပါဗျာသူ့ပြောလိုက်တဲ့စကားရဲ့အလင်းရောင်သူ့ရဲ့အတိအုံနောက်ထဲမှာလင်းသွားတာဟုတ်ဒါဘာသာဝင်လို့ပြောတာနော်မှန်ပါဗျာဘာသာဘာသာဆိုတဲ့စကားကအလင်းလို့ပြောရတယ်အဲ့ဗျာနေပြီးတော့ဒါနဲ့ဒါနဲ့ဒီလိုဖြစ်တယ်လို့ဆိုပြောတော့ပြောလိုက်တဲ့အခါမှာအိုးဒါနဲ့ဒါနဲ့ဒီလိုဟာလို့သိသွားပြီလို့ဆိုရင်တော့ဗျာရဲ့ပြောဆိုချက်ကသူ့နာသူ့ကောင်းမှုသူ့ကိုလင်းသွားစေတာပေါ့နော်မှန်ပါဗျာဒါကြောင့်လို့ဗုဒ္ဓဘာသာဝင်လို့ပြောတာအခုဗုဒ္ဓကနေပြီးတော့ဒီစကားဆယ်ခုကိုသူမပြောပါဘူးလို့ပြောတဲ့စကားကြာသူတို့မကြားကြဘူးလို့ပြောလို့ရှိရဲ့ဒီလူတွေအလေးရရလားမရပါဘူးခင်ဗျာဘုရားပေးခဲ့တဲ့အလင်းဒီလူတွေဒီမှာရှိရလားမရပါဘူးခင်ဗျာဘုရားပေးခဲ့တဲ့အလင်းဒီလူတွေဒီမှာမရှိဘူးလို့ဆိုရင်ဒီလူတွေကိုဘုရားဘာသာဝင်နေလို့ပြောလို့ဖြစ်ပါ့မလားမရပါဘူးခင်ဗျာဒီမြတ်တို့တော့ကိုယ့်ကိုယ်ကိုမြင့်တင်တာလို့ပြောကြလို့ပေါ့နော်မှန်ပါခင်ဗျာကိုယ်ကိုယ်ကိုမြင့်တင်ကြဆိုတာဘယ်လိုလုပ်မြင့်တင်ရမှာတော့တပိမောတက်နေရမှာလားလို့ဆိုမဟုတ်ပါဘူးညာနော်ကိုယ်ကိုယ်ကိုမြင့်တင်တယ်ဆိုတာဟာငါတို့ဘုရားပြောခဲ့တာကြီးကိုတို့ကသိနေပြီဘုရားဖရာပြောခဲ့တာကြီးကိုမသိနေဘူးလို့ဆိုတဲ့သူတွေတဲ့တို့တော့အဖြစ်မြင့်ပါပြီဟုတ်တယ်လားနော်ပါပါဘုရားဘာလို့လို့ဆိုတော့လူတွေကဟိုလိုလိုလိုဒီလိုလိုလိုတွေကလည်းဖြစ်ကြတာမဟုတ်လားဗျာပါပါဘုရားဟိုလိုလိုလိုဒီလိုလိုလိုဖြစ်တဲ့အခါကျတော့အဲဥပမာတစ်ခုပဲကလေးတော့အမေလုပ်တဲ့သူတွေကနေပြီးတော့သူချော့တာမရဘူးလို့ဆိုလို့ရှိရင်သူပဲဟုတ်လားမောနတ်တွေဝါကြီးလာနေပြီဟုတ်တော့ဒီလိုပြောတာဗျာနော်ပြောပါလေနော်အဲဝတ်တစီကြီးကနေမကြောက်ဘူးလားဟောဒီလိုလည်းပြောချော့ပြပါဗျာနော်ချော့ပြပါဗျာကဲဒါတွေဆိုတော့လည်းပဲကို့အမေကတော့ပြောနေမှာဆိုတော့ကိုကဒီ
ယုံကတော့ငါကြီးလို့ဖြစ်တာပေါ့နော်ဖြစ်ပါလေခင်ဗျာကိုစင်ရင်တတ်တဲ့အွယ်ရောက်ပြီလို့ဆိုရင်တော့ဒီတစ်ဆေကြီးတို့ဒီနတ်တွေဝါကြီးတို့ဆိုတဲ့ဟာတွေကတော့ဘုဒ္ဓဟာတွေပဲလို့ဆိုပြီးတော့တုံ့ပြန်လိုက်ရမှာမို့လားကိုဒီတွေကဒီဖယ်ရှားပြစ်လိုက်ရမှာနော်ဖယ်ရှားပါခင်ဗျာအဲ့လိုဆိုတော့တကယ်ဘုဒ္ဓဘာသာဝင်ဖြစ်ချင်ရင်အဲ့ဒီကလေးလေးတော့ဆရာတို့ရက်တွေလည်းပဲဖယ်ရှားရမှာဗျာနော်ဟုတ်ပါခင်ဗျာအဲ့တော့ဘုဒ္ဓဘုရားကသူမယူဘူးလို့ပြောတဲ့စကားဘယ်နှခွန်းရှိတယ်လဲဆယ်ခွန်းရှိတယ်ပထမ၄ခွန်းကနောက်ဘဝနဲ့ဆက်တဲ့ဟာတွေနောက်ဘဝဖြစ်သလားနောက်ဘဝမဖြစ်ဘူးလားနောက်ဘဝတချို့တော့ဖြစ်ပြီတချို့တော့မဖြစ်တာလားနောက်ဘဝကဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးများလားတဲ့ဟောဆို၄ခွန်းရှိတာပေါ့လားနောက်ဘဝနဲ့ဆက်ရင်းတဲ့စကား၄ခွန်းကိုကျွတ်တို့များစွာဘုရားပြောတဲ့လားမပြောဘူးတဲ့လားတဲ့လည်းမပြောဘူးပြောပြန်လည်းမပြောဘူးဟုတ်တော့တော့ဘဝနဲ့ဆက်တာဆိုဘာမှမပြောဘူးတခါထပ်ပြီးတော့အသက်နဲ့ဒီကိုကြီးကအတူတူလားဘုရားနဲ့မေးတော့လေအဲ့ဒါလည်းငါပြောဘူးနဲ့ပြောတာဗျာနော်ပြောပါဗျာအသက်နဲ့ဒီကိုကြီးကတခြားဒီလားဘုရားနဲ့ပြောတော့လေအဲ့အသက်နဲ့ဒီကိုကြီးကတခြားဒီဖြစ်တယ်လို့လည်းသူမပြောဘူးလို့ပြောပြရတော့ဗျာနော်ဟုတ်ပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့အော်တော့တမပြောတဲ့စကားနှစ်ခွန်းတုတ်သွားတာပေါ့နော်ပြပါဗျာအဲ့ဒါတော့လူတိုင်းလူတိုင်းအဲ့ဒီအယူယူရဲဗျာနော်ပြပါဗျာလူတိုင်းလူတိုင်းယူရဲဆိုတာခင်ဗျားတို့ရဲ့မိတ်ဆွေတွေဖြစ်ဖြစ်မိဘတွေဖြစ်ဖြစ်နေကြတဲ့လူတွေရှိတာဟုတ်နော်ပြပါဗျာဘယ်တို့အသက်ထွက်သွားပြီနဲ့မပြောကြဘူးလားပြောကြပါဗျာအသက်ထွက်သွားရင်ဒီလူနဲ့အသက်နဲ့တခြားစီမလို့ပေါ့လို့ပြောမှာမဟုတ်လားဗျာတက်တာဆက်လို့ရပါဘူးလားရပါဘူးခင်ဗျဟုတ်ပြီဒီလိုဆိုရင်ဒီလူမှာအသက်ရှိနေတယ်တဲ့ပြောတဲ့အခါကျလည်းပဲအသက်ကဒီမှာရှိတယ်လူနဲ့အတူတူပဲလို့ဆိုတာမျိုးမဖြစ်ဘူးလားဗျာဖြစ်ပါတယ်ခင်ဗျဘုရားကအသက်နဲ့လူအတူတူလို့ပြောသလားမပြောဘူးလားဖြစ်ပါတယ်ခင်ဗျအသက်နဲ့လူတခြားစီလို့ပြောသလားမပြောဘူးလားပြောပါဘူးခင်ဗျအဲ့ဒီစကားနှခုံးမပြောတာကိုထောက်ကြည့်ပြီးကြလားမလေးနေတဲ့လူဆိုတာဟုတ်တော့အသက်ထွက်သွားတာလို့ပြောတော့မလုံလိုက်ကြနဲ့နော်ပြပါဗျာအသက်ရှင်နေတဲ့သူတွေဒီမှာအသက်ရှိတယ်လို့ဆိုတာမျိုးလည်းပဲသွားလုံလိုက်လို့ဖြစ်ပါဦးတယ်လားမဖြစ်ဘူးတဲ့ဖြစ်ပါဗျာဖြစ်ဘူးတဲ့နော်အဲ့ဒါလည်းသူများတို့တည်တည်ချာချာလေးဒါဗုဒ္ဓဘာသာဖြစ်တဲ့သူပြီးပြီးအသက်ထွက်တယ်လို့လည်းမလုံနဲ့နော်ပြပါဗျာအာသူကအသက်မထွက်သေးဘူးအသက်ဝင်အသက်ရှိနေတယ်လို့လည်းမလုံနဲ့နော်ပြပါဗျာဟုတ်ကဲ့နော်အဲ့တော့ပြောလို့ရှင်တော့ကျုပ်တို့စိတ်တွေကဒီဒီကိုယ်กายနဲ့အတူတူတခါတည်းပြမသွားသေးဘူးဆိုတော့ဗျာမှန်ပါဗျာအပြမသွားသေးရင်တော့အသက်ရှိနေသေးတယ်ဆိုတော့ဖြစ်တာပေါ့နော်အသက်နဲ့ဒီကိုယ်ကြီးကအတူတူလို့ဗျာပြောတဲ့လားမပြောဘူးလားမပြောဘူးဗျာအာအသက်နဲ့ဒီကိုယ်ကတခြားစီပါဒီရဲ့အသက်ကထွက်သွားတာပါပဲဒီလူကြီးရဲ့ကဒီကြံခဲ့တာပါနဲ့ပြဿနာဗျာအဲ့လိုပြောတဲ့ပုံရှိလားမရှိပါဘူးဗျာပြောဘူးဗျာနော်အဲ့တော့ဒါရှင်းညတမအားလို့ပြောကြရတော့เนาะခင်ဗျားတို့ကဗုဒ္ဓဘုရားကိုပူတော်တယ်ပူတော်တယ်ဆိုတာဗုဒ္ဓဘုရားရဲ့ပြောဆိုချက်အတိုင်းလိုက်နာတာကပူတော်တာပဲဗျာเนาะမှန်ပါဗျာဘာပတ်တစ်ခက်မှမရှိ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 ဘာရေချမ်းတစ်သက်မှဘုရားရှိမှရှိရှိမရှိရှိဟုတ်เนาะဘယ်ပါသွန်းတော်မှကတ္တာမျိုးမရှိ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 တကယ်ကိုသူပြောတဲ့အတိုင်းနောက်ကနေပြီးတော့ပြီးပြီးသားသားကြွတော့နေပြီးတော့လိုက်တယ်ဆိုရင်ကျုပ်ကိုယ်ကြီးတူပေးထားတာပဲမဟုတ်လားဗျာဟုတ်ပါပါဗျာတူပေးတဲ့အလင်းတိုင်းကျုပ်ကနေပြီးတော့ထင်းနေပြီးတော့နေနေတာလို့ဆိုရခါတာဘာသာပဲဗျာနော်ကျင်ပါဗျာအဲအဲ့လိုမျိုးလို့ဘုရားမပြောဘူးလို့ဆိုတဲ့စကားကိုဘုရားနောက်ကလိုက်နေတဲ့ပုဂ္ဂိုလ်ကမပြောတာဘုရားပြောတဲ့ဟာကိုသူလင်းနေလို့လေကျင်ပါဗျာသူမပြောဘူးလို့ဆိုတဲ့ဟာလည်းလင်းနေတဲ့အခါကျတော့ကျုပ်တို့လည်းပြောတော့ဘူးတော့ဗျာနော်ကျင်ပါဗျာအဲအဲ့ဒါကြောင့်မို့လို့ဒေဝိနောက်ဖြစ်တယ်ဒေဝိနောက်မဖြစ်ဘူးဒေဝိနောက်တချို့ဖြစ်တချို့မဖြစ်ဘူးတချို့ဒေဝိနောက်ဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးအတက်နဲ့ဒီကိုကြီးကအတူတူလည်းမဟုတ်ဘူးအတက်နဲ့ဒီကိုကြီးလို့အတူတူလို့လည်းမပြောဘူးတခြားဒီလို့လည်းမပြောဘူးတော့စကား6ခွန်းရှိသွားပြီနော်ဟုတ်ပါဗျာစကား6ခွန်းရှိသွားတဲ့ခါကျမရမတ်သမားတွေကတော့ဘယ်လိုပြောလို့လဲတော့အဲတမုတ်တိယူကြတဲ့သူတွေကဒါငါဟာဓာတုဟာအဲ့လိုမျိုးလို့ပြောရဆိုတာငါဆိုတာမရှိပါဘူးဟာငါဆိုတာလည်းမရှိနိုင်ပါဘူးဟာသူဆိုတာလည်းရှိတာမှမဟုတ်ပဲနဲ့သူဟာဆိုတာလည်းမရှိနိုင်ပါဘူးဟာလည်းပြောကြသလားမပြောကြဘူးလားပြောကြပါဘူးဒါဆိုရင်ဘုရားကိုစัจကျင်သလားလျော်ညီသလားစัจကျင်ပါဘုရားညာစัจကျင်တာပဲဗျာနော်
ya di tu iya si dia lah lu sudah hal eh si dia lu tu mau beli lu beli apa no tapi masih mula lu beli le masih mula le tu mau beli lu beli apa no eh lu sudah di gua itu si dia lu masih mula tu mau beli apa no eh si dia lu masih mula mau beli lu sudah kerja lo boleh di gua iya dah ngahai ngah gua ini deh lu mau lu beli apa no Tuan di belakang si elu pun ni mahu, no. Siapa dia? Eh, elu ni ulah, dah melukjan, elu tu lebih awak mahu, no. Siapa dia? Elu ni di kuiya, sosi dah lalu, mewah leh, tu mah biau ulu biau leh. Sosi bulan mewah leh, tu mah biau ulu biau leh sura kerja, no. Acah saja lewa, yang mah biau leh acah saja, no. Siapa dia? Tahu, orang baca web si deh, jodoh ye leh, di depan depan ni apa dia, no. Kalau bagus di amariku. Piaga mabiawe ni, jodoh ni. Piaga kan nak kumpiawe dulu, biawe. Jodoh nova ni lagi biawe piawe. Tujuan ni tu dulu, pasi dah ni tu dulu. Okay, kalau soalnya, orang yang lembu, jadi kalau mau dah kuih bi dah lupa biawe dah lupa piawe. Hei, orang yang piawe mau dah kuih bi, no. Orang piawe, alungku anak cinta juga piawe, no. Orang piawe itu syarikat lea, cimie pihkan ni bila suam bila ku, doktor bila ku, itu syarikat lea, no. Orang pihman syarikat lea, no. Eh, ada lah dekahaya, tapi itu pun lo biar cara pihkan dah ni dok. Jodoh ni, luar guli ni soga bila itu pihkan dah macam, no. Tiap biar le dekah, jodoh biar le suy, no. Kacau ni dok jodoh lo. Budak barang ni si negri lain, no, totoku sura lude, boh, totoku ni patel lude lo, jodoh mabiorai ulam ya, jodoh itu apa, kami lo lulus no, jua mabiorai ulu biorai dah ni tau, jodoh ni biorai, biorai ni jaya lulus ni jaya, tu pasi dah ni mula ya, mula ya, no, taja bulu lama, elah biorai mabiorai ni lo, tu biorai apa, no, mabiorai, elah biorai mabiorai ni tu, hanya rumi najis liat le si ni leha. Nah, jauh dah lihat le, si ni leh ada, belum deh, hau no. Belum jauh dah jipi ni ni, belum minggu dah jipi ni ni, hau no. Orang biasa lau jauh dia melu, siu ya no. Elu tu, orang biasa mama kau ni tu no. Dah lau ke, tu berjaya, hulu. Oh, jodoh le, biasa biasa lah, lau tak, mahu lah biasa. Biasa. Nah, jodoh ya, khusus ni ni, caw ni miao, gue ni ma, di sekapie. Bibi dah dah go madu, biar ni liyeh lo, biar orang ni sama jawab ya, no. Ibu ya. Ibu cakap ni tu, ibu cakap kon ni tu, leh dia orang tiu ya, no. Ibu ya. Ya bawa, tetau ni baru juga biar cara tu, amat sama leh dia orang baru cakap ya, no. Eh, nama orang tu leh dia cakap ya, no. Tetau, tetau tu. Ini dah sama juga, no. Ya. Ini macam bawa tu ya, ini cawasan ini ngaya sih, no. Ini tahu tu bawa cawasan ngan yang sahaja lalu sih, no. Ini cula mahu, no. Ya. Ini dah sama juga, no. Ya, tu semua, no. Eh, relau sih, no. Eh, nasib kau ni relau doh, pi lau bihalu, kalau lo. Eh, sih, no le. Dah jadi tahu no, pi oh ma, pi sih, no le. Tule we di sini di nai lau deh, boleh. Elu sepi barai biar. Nah, nampi sura, nampi sura tu ya. Tengah lu budi, dah budi elu sih dah tu ya mau ya. No, tengah lu dewa elu sih dah bi, jadi tu ya. Budi tu ya, nampi sih barai buat elu sih. No, nampi sih barai buat si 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 deh buat lu. Oh, no, biar lu di sini caj biar lah. No, kaya tu biar lu mau elu sih no. Kaya tu biar api lu deh elu sih no. Siwa nawar, dewa mau biar ni lah. Oh, no. Kemudian dia berjaya, memang dia elu dah lek, kau biar uyang, kau bawa uyang. Eh, biar elu jual sedang, kalau biar ni nama tu hulu, kalau dia biar apa, no. Kalau terus dia ucap ni boleh belu, kau ni boleh belu, kau no. Terus uji u, terus ada maju jauh u, kau tu lah, no. Jadi biar apa maju dah, terus apa uji apa, uji no. Eh, aku biar biar ada bersilu belu, jadi ada uji na, ya, no. Eh, biar biar ada bersilu uji na. Kerja jodoh juga kerja, kalau jodoh tu, cuma nak buat yang jauh ni lah, kau faham ya? Oh, elu sura, taro juga aku, nak suruh kita dah tu, kami uli nak buat, tiada
အတိဝေးရာလို့ပြောကြတော့နော်မှန်ပါဗျာဘုန်းလေးအဲ့ဒီအတိဝေးရာရဲ့တော့အတော်ချေသွားလို့ဓာယောကကြောသွားပြန်ဆုံးမှန်ပါဗျာအဲတော့အတိဝေးရာဒီသွားတော့ပါဖြစ်ပါဗျာတဏှာကြီးလောက်ပဲဟောမယ်လို့သိကူထားတာဆိုတော့ပေါ့နော်မှန်ပါဗျာအဲနောက်ထပ်အတိဝေးရာကလေးကဘာလဲလို့ဆိုတော့ကြာအဲ့ဒီရှင်းဘုရားနောက်ဘုရားမယူရဲ့ဘာယူလို့လဲပေါ့ရှင်းဘုရားနောက်ဘုရားမယူရဲ့ဘာယူကြာရှိတယ်လဲအာရယူကြမရှိဘူးလို့ဆိုရင်တော့တုံညာကြီးဖြစ်နေတာပေါ့နော်အဲကျုပ်တို့တော့ကဘုဒ္ဓညာဘုဒ္ဓညာနဲ့ပြောချင်တတ်ကြသေးရဲ့ညာနော်ပြောမင်းတို့အပင်တို့မင်းတို့အချင်းနဲ့မင်းတို့ပြောတာကျုပ်တို့ကရှင်းဘောကနောက်ဘောကသူမပြောဘူးလို့ပြောတာဗျသူပါပြောတယ်လို့ဆိုတော့ဒုက္ခကိုငါပြောတယ်လို့ဟောဒီလိုပြောတယ်ညာနော်အရိယဒေသဒုက္ခပေါ့ဗျာနော်အရိယဒေသဒုက္ခကိုငါပြောတယ်ပြောတယ်ဗျာနော်အရိယဒေသဒုက္ခကလည်းပဲလူတွေမသိဘူးဗျာနော်မသိတော့အရိယဒေသဒုက္ခဆိုတော့ဘာလို့လဲပေါ့တို့တို့အဲ့ဒီအရိယဒေသဒုက္ခမသိပဲနေပါဗလားပေါ့ဟုတ်လားပြောချင်းတတ်ကြတယ်ဗျာနော်မသိဘူးဗျာအရိယဒေသဒုက္ခနော်အဲ့ဒီအရိယဒေသဒုက္ခကိုမသိတော့ဘုရားတို့ငါဖြေဘဝနောက်ဘဝလားငါမပြောဘူးလို့ပြောတာငါပြောတာဘာမှမရှိတာမဟုတ်ဘူးအရိယတိစ္ဆဒုက္ခကိုငါယူထားတယ်ငါသိထားတယ်အဲ့ဒီငါသိထားတဲ့ဟာကိုငါတပည့်တွေယူပေးဖို့ရအတွက်ငါဖျားလို့တာကိုကြီးလို့တာဟောဖျားအဲ့လိုပြောတာကနော်ကိုချေဘွားနောက်ဘွားကဖြစ်တယ်လို့မဖြစ်ဘူးလို့မယူတာဘာမှမယူဘူးလားလို့ဆိုတော့ဘာမှမယူတာမဟုတ်ဘူးလေသူဘာယူတာလဲလို့ဆိုတော့ဒုက္ခအရိယတိစ္ဆတကယ်ကိုသူပြီးတယ်အဲ့ဒါသူယူတယ်တဲ့အဲ့ဒါတည့်ရဲ့သူ့ကိုဖြီးကပ်သိုးရတဲ့သူတို့အဲ့ဒီဒုက္ခအရိယသစ္စာသိဖို့အတွက်ပြောလို့ရအောင်ဆိုပြီးတော့သူကအဲ့ဒါခုံးကြီးလောက်နေတာယဟန်တမနာလောက်နေတာလို့ပြောတာပေါ့ဗျာနော်ပြန်ပါဗျာအဲ့ဒုက္ခအရိယသစ္စာဆိုတာကပြားပဲသိတယ်ဆိုတော့ဟုတ်ပါမလားရှိမရှိပြောင်းမရှိလို့လေလားလို့ထင်ထင်ပြားကြီးပေါ့နော်ပြန်ပါဗျာအဲဗျာသူပဲသိတာတဲ့ဟောဒီဒုက္ခအရိယသစ္စာဆိုတာနော်ပြန်ပါသူစပေါ်တဲ့နေ့ကဆိုရင်ဒုက္ခအရိယသစ္စာဘူးဝမ်းဒီဒီအရိယသစ္စာထိုက်တဲ့ဒုက္ခကိုဘူးဝမ်းဒီသူဝဲသိတာသူဝဲသိတဲ့အရိယဒုက္ခအရိယသစ္စာကိုသူသိရနေပြီးတော့လူတွေပါသိအောင်အတွက်သူဟောပြောဖို့ရအတွက်ဒါသူယဟန်လို့တာပေါ့ယဟန်လို့တော့သူဖျားဖြစ်တာပေါ့နော်အဲဘာဖြစ်လို့လူတွေကိုဒုက္ခအရိယသစ္စာသိနေကြတာလို့ဆိုရင်တော့လူကြီးမှလူကြီးမှအဲ့ဒီဒုက္ခအရိယသစ္စာကရှိနေပဲဆိုရင်ဟုတ်တော့လူဒီမှာပါရှိနေပဲလေဒုက္ခအရိယသစ္စာကရှိနေပဲဆိုရင်ဒီသူငြိမ်းချမ်းဝိညာဉ်ဘယ်လိုလဲဒီလူငြိမ်းချမ်းတယ်လားငြိမ်းချမ်းဘူးဆိုတာဘယ်လိုဖြစ်တာလဲဆိုတော့ကိုလူနဲ့တွေ့လဲမတည့်ဘူးညာဖြစ်လိုက်ဒီလူနဲ့တွေ့လဲမတည့်ဘူးညာဖြစ်လိုက်ဟုတ်တော့ဟုတ်ပါဗျာဟောအဲ့လိုဖြစ်နေတာဗျာနော်အဲ့လိုမျိုးလိုရဖြစ်တာဟာတကယ်တော့မတက်လို့ရဖြစ်တာမဟုတ်လားဟုတ်ပါဘူးခင်ဗျာမတက်တာဘာဖြစ်လို့မတက်တာဆိုသူ့ဒီမှာရှိတဲ့ဒုက္ခအရိယသစ္စာကိုသူမသိလို့ပေါ့နော်ဟုတ်ပါဘူးခင်ဗျာအဲဒုက္ခအရိယသစ္စာကိုမသိရင်နဲ့လူရဲ့ရဖြစ်နေမှာပဲရဖြစ်နေရင်လူရလည်းပဲရဖြစ်တယ်ဆိုတဲ့ဟာရက်ကြီးလာတယ်ရှင်းဖြစ်တယ်မှာပဲမဟုတ်လားဟုတ်ပါဘူးကဲရှင်းဖြစ်တာတွေဖြစ်လာရဲ့ဒီတိုင်းပြည်ဒီလူမျိုးနဲ့ဒီလူမျိုးလေးလာရှင်းဖြစ်မှာလားလို့မေးတဲ့ခင်ဗျာတကဘာလုံးအချင်းမဖြစ်ဘူးလားဗျာဟုတ်ပါဘူးဗျာအဲရှင်းဖြစ်ပြီဆိုရင်တော့တက်တာလာဘူးလို့ပြောကြပါဆိုတော့ဟုတ်ပါဘူးအခုပြောတော့ပါပြင်ပါပြဲတဘာချင်းဖြစ်သေးတာမဟုတ်ပါဘူးနော်ဟုတ်ပါဗျာအဲ့ဒါကိုဘလောက်ခက်လာတော့မခက်ဘူးလားခက်ပါဗျာခက်နေတာပဲနေရထဲရတာတနေရာလည်းနေလို့မရဘူးဟုတ်တော့ဟုတ်ပါဘူးစားတော့ဒါလည်းကိုစားချင်တာစားလို့မရဘူးသွားတာလာတာလည်းပဲတတိတက်ကိုသွားနေရတာနော်ဟုတ်ပါဘူးအဲတွားကြည့်ရလဲတွားလို့မရဘူးလွတ်လပ်ရလားလွတ်လပ်ပါဗျာလွတ်လပ်ဘူးဗျာတော့အဲ့ဒီစိတ်ဖြစ်တာဘာလို့ဖြစ်တာတော့လို့မေးဟောဒုက္ခကြောင့်ဖြစ်တာဟုတ်တော့ဒီဒုက္ခကလူတွေဒီမှာရှိနေရောဒုက္ခပဲရှိနေပါတော့သူ့ရှိတဲ့ဒုက္ခတစ်မျိုးသူ့ရှိတဲ့ဒုက္ခတစ်မျိုးတခြားသူကြီးရှိတဲ့ဒုက္ခတစ်မျိုးဒုက္ခတွေအမျိုးမျိုးဖြစ်နေတာဆိုတော့သူ့ဒုက္ခလည်းကိုမတည်ဘူးကိုဒုက္ခလည်းကိုမတည်ဘူးဆိုတော့ဒုက္ခနဲ့ကိုယ်ဒုက္ခနဲ့တွားပြီးတော့ထိကြခတ်ကြပြီလို့ဆိုလို့ရှိရင်ဒေလေးတလောက်တဲ့တစ်ခါဖြစ်ပြီးတော့ပြောင်းတဲ့တယောက်ကတော့မသိမပြတ်ကတော့ဖြစ်မှာမဟုတ်လားဗျာဖြစ်ပါဘူးဗျာလူတွေပါတုံးတဲ့တုံးမသိမပြတ်ဖြစ်တယ်လို့ဆိုတာ
ဘာကြောင့်ဖြစ်တာလဲလို့ပဲကျိုးစီမှာဒုက္ခရှိလို့ဖြစ်တာလို့မပြောနိုင်ဘူးလားဗျာကျိုးသူမြတ်စွာဘုရားလည်းအဲ့ဒီလိုပဲအတိပေးတာကိုအတိပေးတယ်ဆိုတာသိဘူးမဟုတ်လားဗျာဟုတ်တယ်နော်မြတ်စွာဘုရားဘာဖြစ်လို့အဲဒုက္ခကိုသူကပြောချင်ရတာတော့သူပဲသိတယ်လို့ဆိုရဲဒုက္ခကိုလူရဲမသိဘူးလို့ဆိုတော့လည်းပဲအဲသူပဲသိတဲ့ဒုက္ခကဘယ်ကျိုးရမှာမို့လဲအဲ့ဒီဒုက္ခမသိလို့ရှိရဲ့ဒုက္ခငြိယာကိုရောက်အောင်လုပ်လို့ရပါမလားဗျာရပါပါဘုရားဒုက္ခမငြိဘူးဟုတ်တော့ဒုက္ခမငြိတော့ဘယ်လိုဖြစ်တာတော့လို့မေးရဲ့သူမေးမစားရတာလားလို့မေးသူမေးစားရယုံနဲ့လေဒုက္ခငြိပါမလားဗျာငြိပါဘုရားအဝိမောရလို့ဒုက္ခဖြစ်တာလားဆိုမေးအဝိကိုကိုကြိုက်တဲ့အဝိကိုဝေးရဝေးပါဗျာဒုက္ခငြိပါမလားဗျာငြိပါဘုရားကဲမေးပြထိုင်ပြအေးရမရှိလို့ဒုက္ခရဲ့မငြိတာပေါ့လို့ဆိုတဲ့ဒီပြားထိုင်ပြားတိုက်ကြီးတွေဒါကြီးတွေတဲ့ရှိလည်းပဲဒုက္ခငြိမ့်ပါမလားဗျာငြိမ့်ပါပါဗျာမငြိမ့်ဘူးဗျာတော့ဒုက္ခကစားကြတော့ဆရာမရှိလို့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဟုတ်တော့ဒီပြားထိုင်ပြားမရှိလို့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဘုဆရာဆေဆရာမရှိလို့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဟုတ်တော့ရှင်ဝါဖြစ်တဲ့ကုဇာတဆရာလည်းပဲမရှိလို့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဗျာတော့ငြိမ့်ပါပါဗျာကဲအဲ့လိုမျိုးလို့ဆိုဟဲ့ဒုက္ခဖြစ်တာဒီဒုက္ခကရှင်းဝတယ်လေကုသလို့မရဘူးတဲ့ဟုတ်တယ်လားတော့အဲ့လိုနေစရာကြီးကိုဘယ်လောက်ကြီးကြီးကြီးတဲ့လုံလုံချုံချုံထားထားလဲဒုက္ခကြီးလို့မရဘူးတဲ့စားကြတော့ကြလဲဘယ်လောက်ကောင်းကောင်းသူကြိုက်တာတွေစားနေရလဲဒုက္ခဖြစ်တာတော့ဖြစ်မနေဘူးတဲ့ဟုတ်တယ်လားတော့အဲမနေဘူးတဲ့ဒုက္ခတော့ဖြစ်နေတာပဲတဲ့အဲသူ့ရဲ့ဒီဝုဇရာရှင်ပြလည်းပဲဘာဝုချင်ဝုချင်ဝုဟုတ်တော့ရွှေကြီးတဲ့အကုန်ချေပြီးတော့ဝုချင်လည်းဝုဗျာဟုတ်တော့လားနော်လူပါလုံးကြီးစွာလည်းမရှိပဲရွှေလုံးကြီးကြီးရွှေပစိုးကြီးရွှေထမိန်ကြီးဝုချင်လည်းဝုတယ်သူဒုက္ခကြီးပါမလားဗျာရွှေကြီးကြီးဝုထားဟုတ်တော့ဘာမှမပေါ်ရွှေကြီးကိုစက်နေအောင်ကိုရွှေတွေနဲ့ရောက်ထားတဲ့အတွက်ဟုတ်တော့အသားဘာမှမပေါ်အဲအဲ့လောက်ဆိုလူကုန်ဒီရှိလိုက်တာလို့ပြောဝင်မလို့လည်းပဲဒုက္ခငြိမ့်ပါမလားဗျာငြိမ့်ပါပါဗျာငြိမ့်ချွေဝတ်ထားလည်းမရဘူးဟုတ်တော့စိန်ဝတ်ထားလည်းမရဘူးဗျာနော်ဆိုလိုတာတော့စားကြရလဲဘလောက်ကောင်းတဲ့အရာစားနေတယ်မရဘူးဗျာနော်ဒီပြန်နေပြန်လဲဘလောက်ကောင်းတဲ့အရာတွေနဲ့နေနေရနေရမရဘူးဗျာနော်ဟုတ်ပါဗျာအဲမကြောက်ပါလို့ချင်ကုသရာဆေးဝါးရလဲဒိတ်ဆိုတဲ့ဆေးဝါးတွေလဲဘလောက်ကုသကုသသူမကြမ်းမရာနေပြီးကြမ်းမရာရောက်တာတော့ပဲရှိမှာเนาะဒုက္ခငြိမ်းတာမပြောက်ဘူးဟုတ်တော့ဒုက္ခဆိုတာဘာမို့လဲတော့အဲ့ဒါကဒုက္ခမတိကျစရာကြီးဖြစ်နေတာပေါ့ဗျာเนาะအဲအကျိုးဗျာအဲ့ဒုက္ခကိုအဲသူကတိတိချာချာကြီးပြောတာဗျာတိတိချာချာကြီးပြောပြီးပဲတင်ရောက်ပါမတိဘူးဗျာเนาะဘာဖြစ်လို့မတိတာလဲလို့ဆိုဒုက္ခကတော့ဒုက္ခပဲအော်ဒီလိုကြီးရပါတော့ဘယ်လိုလဲငိုက်ပါအောင်လားဥဒရေတာဟုတ်တယ်ဆရာတိုင်းဆိုပြီးတော့ကျေကျေလုံးလိုက်တဲ့အခါကျတော့တဏှာမျိုးပြိတ်တာလားဟုတ်ပါရဲ့တကယ်ဆိုတော့ဒုက္ခကဒီဖြစ်တာကစားပြန်ရှိုံတယ်မရဘူးဝိညာဉ်ရှိုံတယ်မရဘူးဘာကြည့်နေလဲမရဘူးတော့ဒုက္ခတိဝပတိတာကြီးမတိလို့ဘလို့ကိုယ်ဒီမှာဒုက္ခရှိနေလို့ရှိရဲ့လူတိုင်းလူတိုင်းနဲ့တဲ့ရလားမတဲ့ပါဘူးဗျာတဲ့ဘူးဗျာလူတိုင်းလူတိုင်းနဲ့တဲ့တဲ့လူရဲ့လို့တော့ဘယ်သူမှရှိဘူးဗျာဟုတ်ပါဘူးဘယ်သူမှရှိဘူးလို့ဆိုဒုက္ခငြိမ့်ပါမလားဗျာငြိမ့်ပါဘူးဗျာဟုတ်တယ်ဗျာအဲ့ဘာလို့ငြိမ့်လာဆိုတော့သူဇတ်တာ2မျိုးဇတ်လိုပဲပြောကြပါလို့ဗျာသူဇတ်ဝင်နေတဲ့ဟာကိုဇတ်လိုပြောတာပေါ့နော်သူဇတ်တာ2မျိုးအဲကိုတဲ့ရေဆိုင်တွေ့ရတဲ့လူရဲ့ဇတ်တာ2မျိုးအဲ့တခြားလူရဲ့ဇာတ်ကတမျိုးဇာတ်တရားအမျိုးမျိုးနေနေလို့ရှိရဲ့တယောက်တဲ့တယောက်ကတူလို့ရပါမလားကြည့်လို့ရပါမလားဗျာရပါဘူးဗျာဟုတ်အဲ့လိုဆိုရင်တော့ဒီလိုချင်တာဒီလိုအဲကိုလိုချင်တာသူကမလုပ်ချင်သူလိုချင်တာလည်းကိုကမလုပ်ချင်ဖြစ်ပြီလို့ဆိုရင်တော့စိတ်ချရကွာမနေဘူးလားဗျာကွာနေပြီဆိုရင်တော့ဒီလူတွေလည်းပဲအဲ့အရာများလာလို့ဆိုရင်ဒုက္ခမရောက်ဘူးလားရောက်ပါလားနောက်ပါဗျာတော့အဲ့တော့ဒုက္ခကိုဗျာဒုက္ခလို့တဲ့တာဝကဟောတာပေါ့ဗျာသူကဘယ်လိုဟောလိုက်လို့လဲဗျာသူကဇတ်နဲ့ဟောလိုက်တာဗျာနော်မြန်ပါဗျာဗျာလူကဇတ်ဝင်နေတာတဲ့ဇတ်ဝင်နေလူရဲ့လို့လူရောက်ရှိဘူးဗျာနော်မြန်ပါဗျာသူတို့ခရီးလည်းပဲသူတို့ရနေထွက်လာပြီးနောက်ခရီးဖြစ်တဲ့အချိန်တန်းလေးကပ်ကပ်ကလေးအထိသူလည်းဇတ်တတ်နေပြီးတော့ဝင်နေတာခံရတာပဲဗျာနော်ဇတ်ဝင်နေတာပဲသူ
မြို့ကနေပြီးတော့တခါတည်းအင်ရှင်ဘေးဖြစ်ကစော့ပြီးတာတော့ထွက်လာတော့လေမလေးအင်ရှင်ဘေးစက်တော့ပြုတ်သွားတာပေါ့ဗျာနော်မှန်ပါဗျာတော့ထွက်နေတယ်ကြာတော့ထွက်တဲ့စက်ကမဝင်ဘူးလားဝင်ပါဗျာဝင်တာပဲကတော့အဲ့လိုအတိအကျတော့ထွက်တဲ့စက်တော့ဘက်တစ်ခါထပ်ပြီးချွတ်ပြန်တယ်ဗျာချွတ်လိုက်တဲ့အခါကျတော့အဲ့လိုဆိုရင်တော့ပြူပါသက်ဝေရမထုံးလို့ဆိုရမျိုးအခုကတော့ထွက်တာကချွတ်ပြီးကစားဆိုရတာဒါအေးအဲ့ရှင်ပြည့်ဖြစ်ကလည်းသူဟိုထွက်လာခဲ့ပြီဆိုရဲခင်ဗျာအရှင်ပြည့်စလည်းသူ့စီမရှိဘူးတောဆက်ကလည်းပဲသူ့စီမရှိဘူးဟုတ်လားတောထွက်ဆက်ကလည်းသူ့စီပါမရှိဘူးဆိုတော့အတူဆက်ကမရှိနေဘူးဟုတ်တော့ပါဗျာဆက်မရှိတဲ့ခါကျတော့ဗျာပြောတာဗျာဣတိကောဥဘောအန္တိဟောဒီအစောတရားဖြစ်တယ်ဒါအိဇတ်တောဆက်ပေါ့နော်ဒီလိုနှစ်ခုပဲပြောအောင်နော်တပုဒ္ဓိအိဇတ်ကတပုဒ္ဓိစာပဲတော့ဆက်ကြတော့ပရမတ်ဆက်တော့ဟောတော့အဲ့ဒီတပုဒိဇရဲ့ပရမတ်ဆက်ရဲ့နှစ်ခွနေပြီးတော့အေတိကောဥဘောအန္တိဒီအစွတ်နှစ်ရဖြစ်တဲ့ဇတ်တရားနေပြီးတော့အနုပါဒာမသူမကရောက်တော့ဘူးလေသူမကရောက်တော့ဘူးလို့ဆိုတဲ့ကကြဘာပြောလို့ထတော့မိမိပါပฏิပဒါဟောမိမိပါလမ်းစဉ်ကိုသူမြင်သွားပြီတဲ့တထဂတိနာငါစီပါတဲ့ဟောအနုဘဟုတ်တော့ဥပက္ခံဟဲ့သထဂတိနာသထဂတိဗုဒ္ဓအဘိတံဗုဒ္ဓဟောဘိတံဗုဒ္ဓဖြစ်သွားပြီဟုတ်တော့ထို့ထို့ပြီးတိသွားပြီဒါလိုပြောတာဗျာနော်ဟုတ်ပါဗျာအဲ့တော့ဘာဖြစ်တာလဲဆိုရင်သူဇက်ကလွတ်တဲ့ဟာကိုသူတိသွားတာအကြောင်းပြောတာတော့ဟုတ်ပါဗျာအဲ့ဇက်ကလွတ်တဲ့ဟာအကြောင်းပြောဆိုဇက်ကဘယ်လိုဖြစ်လို့တော့ဘူးလို့မြေပဲဆိုရင်ကျွတ်ရလည်းတို့ပြဘာဇတ်မှမရှိပါဘူးနဲ့မပြောကြဘူးလားဗျာတို့ပြငါဘာဇတ်မှမရှိပါဘူးလို့သာပြောတာကိုလုံးတဲ့အတိုင်းလေးများကလွဲပြီးတယ်ကလားကိုလုံးလုံးလိုက်ဟာဒီလိုကောင်ကြိုက်ပါဘူးဟာတဲ့မဖြစ်ဘူးလားဗျာဖြစ်ပါဘူးဒါပဲအဲ့တော့ငါလုံနေရတဲ့အားကြီးဖြစ်ငါမကြိုက်ပါဘူးဟာတဲ့ဆိုတော့ဒါချက်မကြိုက်နေတာပဲမဟုတ်လားဟုတ်ပါဗျာဆက်ဆိုတာလို့ဆိုရင်တော့ညင်လဲဗျဆက်ဆိုတာလေမှန်ပါဗျာသတ်ဆိုတာကိုနောက်ထပ်စကားတစ်လုံးနဲ့ပြောမယ်ဆိုရင်ညင်လို့ပြောရပါတော့အဲညင်ဆိုတာလည်းဘာလို့ဝိညာဉ်ပါလဲတော့အဲ့ဒီညင်ဆိုတဲ့ဟာကဘာလို့ဖြစ်လို့ဝိဘက်ပဲဗျာတော့အဲ့ဒီဇာတ်ကဝိဘက်ပဲဗျာတော့အဲ့ဝိညာဉ်ဆိုညင်ဆိုတဲ့ဟာလည်းဝိဘက်ပဲဗျာတော့အဲ့ဒါဝင်သွားတယ်ဆိုအဲဒီဝိဘက်ကဘယ်လိုလုပ်ဝင်တာတုံးတဲ့ပြောကြည့်ကြရည်ပေါ့နော်မှန်ပါဗျာသူဘာလုံးပြုထားတယ်လဲအဲအဲ့လိုညှူထားတဲ့ဟာကလူညှူပြီးရင်လည်းပဲတော့လူညှူထားတာဆိုတဲ့အခါကျပြီးတာနဲ့တော့ပျောက်သွားဒီလူညှူထားတဲ့ဟာပေါ့နော်ပျောက်မသွားပဲနဲ့ဘာလို့သူ့ဒီမှာတောက်ဝင်နေတာလဲအဲ့လူညှူတဲ့ဟာပြီးသွားလို့ချင်းဘာဖြစ်တယ်လဲစောက်ဝင်နေတာပါဗျာအဲ့ဒီစောက်ဝင်တာကိုဝိပက်ပဲလို့ကျွတ်တော့ပြောပြီးပေါ့လားမှန်ပါဗျာဟိုအဲ့လိုဖြစ်တာဗျာဝိပက်ဖြစ်တာနော်ကျွတ်တော့ဆိုတော့လို့ရုပ်ကြီးတဲ့သမင်းစားစားကြည့်ရဆိုရုပ်ကြီးပဲစားကြည့်တာပဲမဟုတ်လားမှန်ပါဗျာအဲ့လိုနဲ့လက်ဖက်တုပ်နဲ့သမင်းစားစားကြည့်လက်ဖက်တုပ်စားကြည့်တာပဲဟုတ်ဘူးနော်မှန်ပါဗျာအသားနဲ့ငါနဲ့စားစားကြည့်အသားငါစားကြည့်တာပဲဟုတ်ဘူးနော်မှန်ပါဘုံကောင်းအဲဒီကားလည်းပဲကောင်းနဲ့စားစားကြည့်ရဘုံကောင်းပဲကောင်းစားကြည့်တာပဲမဟုတ်လားမှန်ပါဗျာအဲ့တော့ဘာဖြစ်လို့လဲဆိုရင်ဆိုလို့ရှိရင်ဇောက်ဝယ်ပဲနဲ့သူစားကြည့်မှာမလားစားကြည့်ပါဘုရားဒီဇောက်ဝယ်နဲ့ဆိုတာအဲ့ဒါပဲဗျာနော်မှန်ပါဗျာခင်ဗျားတို့ညသိလိုက်လို့ရှိရင်ကိုယ့်အိမ်ကိုယ်ဆိုရင်တော့ရှိဘက်ကိုကောင်းပြုအိမ်မယ်ဒုမိုတောင်ဘက်ကိုကောင်းပြုအိမ်မယ်မြောက်ဘက်ကိုကောင်းပြုအိမ်မယ်ဆိုရတော့ဗျာအနောက်တော့ကောင်းပြုအိမ်ချင်မှာတဲ့ဟောဖြစ်ရအောင်လားဗျာအဲ့ဒါပါလဲလို့မေးရသောက်ဝင်ရပဲဗျာနော်အားဖြင့်ဖြင့်ကိုယ်ဒီမှာသောက်ဝင်နေဆိုတာဝါသနာပါနေတာအစပဲဗျာနော်မှန်ပါဗျာဝါသနာလို့ဆိုတာကဇတ်ကိုပဲပြောတဲ့စကားပဲဗျာနော်အဲ့တော့ကိုယ်ကနေပြီးတော့အဲ့ဒီဇတ်များဝင်နေပြီလို့ဆိုရင်နော်ဒီဇတ်ကထွားတဲ့ဇတ်ဆိုလို့ရှိရင်တော့အကုသိုလ်တွေပေါ့ဗျာတော့တမန်ပါဗျာအဲနည်းနည်းကောင်းနေတာဆိုရင်တော့ကာမကုသိုလ်ပေါ့ဒီတဲ့မှာဘာလို့ဖြစ်တာဆိုတော့ယူပကုသိုလ်အာယူပကုသိုလ်တွေကနေပြီးတော့သူကလုံကျူးတာတွေဟုတ်ဗျာအာယူပကုသိုလ်ဆိုလဲလုံကျူးတာပဲလူအနေနဲ့လောက်ရမယ်ဟာမဟုတ်ဘူးဟုတ်ပါတော့ယူပကုသိုလ်ဆိုရင်လည်းပဲတောက်ဝင်တာဟုတ်တယ်တာတမ်းပဲဗျာနော်အဲလူအနေနဲ့ယူပထွက်လေဝင်လေကြီးကသူကလူထွက်နေဝင်နေတာနဲ့ตั้วได้ไปแล้วชูโก้ก้าวมาล่ะครับไม่ต้องไปไม่ได้อะไรชูนี่จักรู้เลยสิเนาะใครจะเลยไปรู้ล้วมาหมดอ่ะอีตั้วลงเลยรู้สิไม่รู้ล่ะครับครับไอ้หลวนน่ะแล้วหลวนปี้เนี่ย
လောနာလေးကနည်းနည်းစီတော့နည်းနည်းစားဖို့ပဲလောနာကြီးများများလုပ်လိုက်ရင်များများစားဖို့ကောင်းပါပဲကြာနော်မှန်ပါတော့ဝင်လားဗျလူအလုံးဟုတ်တဲ့အလုံးဆိုရင်လုံးကမလုံးနဲ့ဟုတ်တော့မှန်ပါဗျာအလုံးဟုတ်တယ်လားလို့ဆိုတာကလည်းပဲကြည်ပါသေးသေးချာချာဒါလို့ဘာဖြစ်မှာတော့ဒါလို့ဘာဖြစ်မှာတော့ဥပပါဒကုပဲဒီနာမျက်တွေပေါက်နေတယ်ဒီနေရာပြည့်မြက်ကပြည့်မရှိတဲ့ဘူးရှင်းနေတည့်ရလို့ဆိုလို့ရှင်တော့မြက်ကိုနှုတ်လိုက်မယ်ဆိုတော့ဗျာဒီမြက်ထုတ်တာဆိုတော့လုံမလားဗျာနော်မှန်ပါဘူးဘူးဗျာနော်အဲ့လိုပုံပဲနဲ့တခါတည်းအာကြကြတန်တာကိုလောအောင်ကိုလုံနေတယ်လို့ဆိုလို့ရှင်တော့ဗျာဒီလုံကျူးတာဆိုရင်တော့သူအဲ့လုံကျူးတာလုံတာရှိတာပြီဆိုရင်ဇောင်းဝင်သွားမှာပဲဗျာနော်မှန်ပါဘူးအဲ့ဒီဇောင်းဝင်တာတွေကတော့တံမြာလည်းပဲအများကြီးရှိတာဆိုလို့ရှင်ဒီကံနေလဲစပေါ်ပြောနေတယ်ကျွတ်တော့သိရှိသွားတော့ပဲเนาะပါပါအဲ့လိုမဖြစ်အောင်ဒဲနာကြီးကလေးကလည်းပဲစီလူလူတောင်ဖြစ်သွားပြီကเนาะပါပါအဲ့တော့ပြောရမယ်ဗျာเนาะအဲ့လိုမျိုးလို့ဇာဝေနာဟာဘာဖြစ်လို့ဇာဝေနာတော့လို့ဆိုရင်သူ့ဘာသာပြုကိုဇာတဝယ်သွားတာလို့တော့မှတ်ဖြစ်ပါ့မလားဗျာဖြစ်ပါပါဗျာဖြစ်ဘူးတော့လူတိုင်းလူတိုင်းဒီမှာသူ့ဘာသာသူ့ကိုဇာဝယ်သွားတယ်ဆိုတာဘုသူစီမှာမှမရှိဘူးဗျာเนาะပါပါဗျာသူဆိုင်ကယ်မစီးဘူးပဲနဲ့ဆိုင်ကယ်စီးတတ်တယ်ဆိုတာဖြစ်ပါ့မလားဖြစ်ပါပါဗျာသူလေးပြမမောင်းတတ်ဘဲနဲ့လေးမြန်မောင်းတတ်တယ်ငါတက်မောင်းလိုက်ဖြစ်ပါတယ်လို့ပြောလို့ဖြစ်ပါ့မလားဖြစ်ပါပါဗျာတကယ်တော့ဒီကိုလုံးစားရှိတဲ့ဟာမှကိုစားရလဲဝင်သားဗျာနော်ကိုလုံးစားရှိတဲ့ဟာကလုံကောင်းတဲ့အရာဆိုရင်ကောင်းတယ်ကောင်းတယ်ကိုလုံးစားရှိတဲ့ဟာကမလုံကောင်းတဲ့ဟာပြန်သွားပြီးတော့လုံနေလုံးစားရှိနေတယ်နော်အော်အဲ့ဒီဇာတ်ကတော့ဝင်တော့တာဗျာနော်မှန်ပါတယ်ဆက်တယ်လို့ဆိုတော့အဲ့ဒီဇာတ်များဝင်ပြီလို့ဆိုရင်တော့အဲ့ဒီဇာတ်ရှိတဲ့လူကြီးဖြစ်နေပြီလို့ဆိုရင်တဲ့ပါဘူးလားဗျာလူတွေလည်းတဲ့ပါဘူးဗျာဒီကလူတွေလည်းသူကမတဲ့တော့ဘူးညာနော်တဲ့ပါဗျာလူတွေကအဖေတို့အမေတို့ဖြစ်နေတယ်ကိုယ့်အဖေတို့ကိုယ့်အမေတို့ကလည်းသူသားတို့လူသမီးတို့နဲ့တင်းမြတ်ပါဘူးလားတင်းမြတ်ပါဘူးဗျာတဲ့ပါဘူးဗျာနော်ကိုဟာသူဝေးထားတဲ့သားသူဝေးထားတဲ့သမီးဖြစ်ုံနဲ့ကိုယ်ဝေကိုဝင်တယ်ဟောဒီသားသမီးကတဲ့ပါဘူးလားဗျာတဲ့ပါပါဘူးဗျာတဲ့ဦးကအဲ့လိုပေပြီးတကလားတဲ့အောင်တော့နေရတာပေါ့နော်မှန်ပါဘူးဘယ်လိုမွေးထားမှာပဲဒီသူတွေတဲ့တော့သိပ္ပတိဝခဖြစ်နေလို့မကြိုက်ဘူးဆိုပြီးတော့မိဘတွေကလည်းရှော့ပေးရတာတော့ရှိတာပေါ့နော်ရှိပါတယ်သားသမီးတွေကလည်းပဲသူကသူမွေးထားတဲ့သားသမီးပဲသူပြောတဲ့အတိုင်းတော့သူကနေရမှာပေါ့လို့ရှော့နေကြတာပေါ့နော်တကယ်ဆိုတော့ဒါတွေကလည်းပဲစက်ကတော့ဝင်တာပဲဗျာနော်ရှိပါဗျာအဲ့တော့အဲ့လိုမျိုးလိုသောဝေသာမျိုးတွေဟာလူတိုင်းလူတိုင်းဒီမှာရှိနေတယ်ဗျာနော်လူတိုင်းလူတိုင်းဒီမှာရှိနေရဆိုရင်အဲ့ဇောဝေနဲ့ဟာကဘာဖြစ်လို့သူဇတ်တော်ဝင်နေမှတော့အာယုတစ်ခုကိုသူတွေ့ပြီဆိုရင်သူဇတ်တဲ့ kait တဲ့အာယုတွေ့ပြီဆိုရင်သူစိတ်ကတည်းကဒါတော့လုံးချင်တဲ့ဒုပ္ပကိုဖြစ်ပဲလုတ်ကိုလုတ်ပဲနဲ့ဟောသူဖြစ်တော့တာမဟုတ်လားဗျာနော်တကယ်လို့သူဝေထားတဲ့ဇတ်ကအဲတကယ်ကိုဒီအာယုနဲ့မတည့်ဘူးလို့ဆိုလို့ရှိတော့ကြာယုံတော့မတွေ့ကြပါဘူးကြာယုံကြီးတွေ့ရတော့ဟာမကြပါဘူးနဲ့အဲ့ဒီအာယုကိုရှောင်ရင်တာမဟုတ်လားဗျာဟုတ်ရှောင်တာဗျာတော့ကဲအဲ့ဒီလိုဆိုရင်တော့လည်းပဲသူရှောင်ရင်တာနဲ့အဲသူထော်ရဲချင်တာနဲ့ဒီရှောင်ရင်တာနဲ့တခြားကြီးဖြစ်နေတဲ့အခါကျတော့တည့်ပါဘူးလားဗျာတည့်ပါဘူးဗျာမတည့်ဘူးဗျာတော့အဲ့တော့ဇတ်ဆိုတဲ့ဟာကလေးလဲဝင်တာပဲလူကြီးလဲဝင်တာပဲလူလတ်လဲဝင်တာပဲเนาะလူတွေပါဇက်တွေဝင်ကြတာဗျာเนาะမှန်ပါဗျာဇက်မရှိတဲ့လူတွေလို့ဘူးမရှိဘူးဟုတ်ပါဘူးဥဒ္ဓဘုရားတော်မှာလဲဘုရားပြည့်တဲ့အချိန်ထိဇက်ရှိတယ်သူပြောတာဗျာဂဟကာကာဟောဂဟကာရံသဝေတတောဒုက္ခဇာတိပုဒ္ဒဘုံနာမေဂဟကာရံဒီဒုက္ခအိမ်ကြီးကိုဆောက်တဲ့သူကိုဘုရားတော်ရှာသည်ရှိတော်တဲ့ဟုတ်တော့ဒါကြတာဘုရားတော်အာဒီငါဒုက္ခဖြစ်တာဒါကြောင့်များလားဆိုပြီးကြလားဘုလိုရှောင်းလိုက်ဒီလိုရှောင်းလိုက်လို့တော့ဘုလိုအဲ့လိုရှာလိုက်တဲ့အခါမှာဒုက္ခသာတိဘုဒ္ဓဘုံနာနဲ့ဟောထပ်ပြီးတော့ဘိုးပဲအဲဒါကဒုက္ခတွေကထပ်ဖြစ်လာပဲလို့ဒီလိုတော့ပြောတာတော့ကျုပ်တို့ဗျာတရားရတာဒီလေးအထီကိုဇက်ကတော့ဝင်ထုံးပဲဗျာနော်ဇက်ရှိတာပဲတက္ကနာလေးတထိုင်နဲ့နဲ့သူပြီးသွားပြီလို့ဆိုတဲ့အခါကျမှအဲ့ဇက်တွေကိုသူဖြတ်တာအဲ့ဇက်တွေကိုဖြတ်ပလိုက်တဲ့အခါကျတော့သူဇက်မရှိတော့ဘူးအဲ့ဇက်မရှိတော့တဲ့အခါကျတော့ဘာသူကတခါတဲ့ဂဟဂာဂာဒိဋ္ဌောတိပုဒ္ဒကေဟာနာကာဟတိဆိုပြီးတော့တခါတဲ့ဒီဒုက္ခကဖြစ်စေတဲ့အရာကိုသူသိလာတဲ့အခါကျမှနောက်ထပ်ထပ်ပြီးကြလား
ဇက်ကိုအဝေးမခံတော့ဘူးလို့တဲ့သဗ္ဗတေဖတုကဘက်ကနာဂုတဝိတေခတံဆိုတော့အဲဇက်ဝေထားတဲ့ဟာတွေကိုသူကပြန်ဖြတ်တာပေါ့ပြန်ဖြတ်တဲ့အခါကျသဗ္ဗတေဖတုကဘက်ကဆိုအကုန်လုံးဖြတ်လိုက်တဲ့အခါကျတော့ဘာဖြစ်တော့လဲဆိုတော့သူ့မှာဘယ်လိုမှတခါရဲ့ဒုက္ခအိမ်နေရှိတော့ဘူးပြန်ပြခဲ့ဒါလေးကတခဏလေးတခဏလေးအဲ့တခဏလေးပတ်တိုင်ကတော့သူလဲဇာရှိတာပဲလို့ပြောကြတာဆိုလူမှန်သမျှဇာရှိတာပဲဗျာနော်လူမှန်သမျှဇာရှိတာဆိုတဲ့ခါကျတော့ဒါတို့ကတော့ဘာသာမရှိပါဘူးနဲ့ပြောလို့သိမြတ်ပါမလားဗျာသိပါပါသိမြတ်ပါဗျာအဲ့လိုဆိုတဲ့ခါကျတော့အဲ့ဒီဇာကိုပြုတ်သွားနေပြောသိအောင်တော့အဲ့ဒီဇာကိုသိအောင်ကဘယ်နဲ့လုံးမှာဒုံးလို့ဆိုလို့ရှိရင်ပြုတ်တို့ကိုလုံးတဲ့လုံးရကိုလုံးကျူးတဲ့လုပ်ငန်းတစ်ခုလည်းလုံးချင်တာဟုတ်ကိုယ်တည်းတင့်မြတ်တဲ့ဟာမှပဲလုံးမယ်လို့ဆိုတာကတော့မရှိနိုင်ဘူးတင့်မြတ်တဲ့ဟာလည်းလုံးတော့လုံးတယ်တင့်မြတ်တာမဟုတ်တဲ့လူကျူးတဲ့ဟာလည်းလူကျူးမှမှတ်ပြီးတာမဟုတ်တာဆိုတော့လုံးတယ်ဗျာဩအဲ့လိုဆိုတော့လည်းပဲသူကတော့ပြေလွန်တာပဲလို့သူပြောကြပါလို့တော့လိုမီဆိုရင်သူ့လည်းလွန်တဲ့ဇာတ်ကသူ့ဒီမှာဝင်တော့ဗျာအဲ့သူလွန်တဲ့ဇာတ်ကသူ့ဒီမှာဝင်ပြီလို့ဆိုရင်တော့သူ့ဒီလိုဇာတ်ရှိနေတဲ့လူကိုသူ့အမျက်စီလဲပါတယ်နားတွေနှာခေါင်းတွေရှားတွေကိုယ်တွေလဲပါတာဆိုတဲ့ခါကျတော့ဟောမျက်စီနဲ့မြင်တဲ့ဟာကိုနားနဲ့လည်းကြားတာတွေကလည်းကြားမှာပဲနားနဲ့ကြားတဲ့ဟာကိုနှာခေါင်းကနေရှားနေကိုယ်ကွာနေပြီးအတွေ့အထိလည်းဖြစ်ပါပဲအနတ်နေအတွေ့အထိတွေရတာအတွေ့အထိတွေကိုယ်ကာယရဲ့ကြားတဲ့မှုတွေအတွေ့အထိတွေဒီအတွေ့အထိတွေလည်းဖြစ်ပါပဲအဲ့လိုမျိုးတွေကြားတော့လည်းပဲဖြစ်ပြီးလို့ဆိုရဲအဲမြင်တာဖြစ်ဖြစ်ကြားတာဖြစ်ဖြစ်နားတာဖြစ်ဖြစ်အရသာခံရတာဖြစ်ဖြစ်အတွေ့အထိခံရတာဖြစ်ဖြစ်အဲ့တွေ့ရတဲ့အရာကိုဘာဖြစ်လဲဆိုတော့သူဝင်ထားတဲ့ဇာတ်နဲ့ kait ခဲ့လားသူဝင်ထားတဲ့ဇာတ်အတွင်းထဲကနေသူဟုတ်ကြလားလို့ဆိုပြီးပြီသူဝင်ထားတဲ့ဇာတ်ထဲကဆိုဟုတ်ပြီဒါတော့ kait တယ်လို့ဆိုပြောလို့သူဖြစ်သွားတာမဟုတ်လားဗျာမှန်ပါဗျာအဲ့ဒါနဲ့ဇာတ်ပြင်တာဆိုတော့သွား kait ကိုဖြစ်သွားဗျာနော်မှန်ပါဗျာအဲ့တော့လည်းလူတဲ့လူတဲ့ကတော့သူ့ရဲ့ဇာတ်ရှိတဲ့လူတွေကြီးတဲ့ဗျာနော်မှန်ပါဗျာဇာတ်ရှိတဲ့လူတွေကြီးတဲ့ဆိုတော့ကိုယ်ဇာတ်နဲ့မတိုက်ဆိုင်ဘူးဖြစ်နော်ဒီလူတွေလည်းမတက်မတက်မြတ်နိုင်ဘူးဗျာနော်အဲ့တော့လူတွေတယောက်နဲ့တယောက်ဟာဖြစ်ကြတာတော့တိုက်ခိုက်ကြတာလို့ဆိုဖြစ်တာလေးလို့ပြောရပါတယ်နော်အဲ့တော့ဒါကိုဘယ်လိုပြောရမလဲလို့ဆိုတော့မြတ်စွာဘုရားသူတိကိုမျိုးပြောတဲ့အခါမှာတန်လို့တယ်တန်လို့တယ်ဆိုတာကဒါတရားကြီးတော့လုံးကြည့်ဥပပဲလို့လုံးတာမဟုတ်ဘူးဟုတ်ဘူးနော်ဒါကြီးလုံးကြည့်ဥပပဲလို့လုံးတာဆိုလို့ရှိရင်တော့ဒါမဟုတ်ဘူးဆိုတော့ဒါမတိလို့တန်လို့တာပဲဖြစ်တယ်အကမဟုတ်ဘူးတကယ်တော့သူကနေပြီးတော့ဒီရင်တော့အတန်လို့ကူးတာကြောင့်ဖြစ်တယ်ကိလေသာလောကဝိဘက်ကနေပြီးတော့အာယုနဲ့တွေ့လိုက်တော့အာယုကကိလေသာကိုဖြစ်စေတာမဟုတ်ဘူးအဲ့ဒီအာယုကိုသူ့ရဲ့ဇတ်သူ့ရဲ့ဇတ်ကနေပြီးတော့စွဲလိုက်ပြီလို့ဆိုတဲ့အကြောင်းအာဒါကြိုက်တယ်အာဒါကြီးတော့ကြိုက်ဘူးတဲ့သူဖြစ်လာတာပေါ့တော့ဒါကြိုက်တယ်ဒါမဖြစ်ဘူးဖြစ်တာအာယုကြောင့်ဖြစ်တာမဟုတ်ဘူးအာယုတဲ့မတွေ့ရတော့မဖြစ်ပေမဲ့လို့လည်းပဲအာယုနဲ့တွေ့တဲ့ခါကျသူ့ဝင်ထားတဲ့ဇက်ကတော့နိုးသွားတော့သူ့ဝင်ထားတဲ့ဇက်ကနိုးသွားတဲ့ခါကျတော့အာသူ့ရဲ့ဝင်ထားတဲ့ဇက်ကအစအိတ်သူ့ကိုယ်ထဲမှာအိတ်နေတာသူ့ရှိပန်းကိုမတိရဘူးသူ့ကိုယ်ထဲမှာအိတ်နေသူ့ရှိပန်းကိုမတိရရတယ်ပြီးတော့အာယုနဲ့တွေ့လိုက်တဲ့ခါကျတော့အထလာနိုးလာနိုးထလာတဲ့ခါကျတော့အာဒါကြီးတို့ကြိုက်တယ်ဟေ့ဒါကြီးတို့ကြောက်တယ်ဟေ့ဒါတော့ယောနေဟေ့ဒါတော့မမောရဟေ့ဆရာမျိုးဩသူထွက်လာအဲယောနေတို့မမောတယ်လို့ကြိုက်တယ်လို့ကြောက်တယ်လို့ဆိုတဲ့ဟာတွေမျိုးမျိုးပဲပြောသူကနေပြီးထလာစိတ်တွေထလာစိတ်တွေထလာတော့ယောနေချင်းယောနာနဲ့ဝေးအောင်နေတယ်ကြောက်တယ်ချင်းကြောက်တာလွန်မြောက်ပြေးတယ်ဩအဲ့လိုဖြစ်တာပေါ့နော်မမောတယ်ဆိုမမောတာနဲ့နိစ္စအောင်နေတယ်အမျိုးမျိုးသူ့ကိုတခါတဲ့ဥဒ္ဒတံကိုတီဆောက်တာပေါ့နော်အဲအဲ့ဒီခဲထတဲ့စိတ်တွေကနေပြီးတော့တီဆောက်ခိုင်းတီဆောက်လိုက်တာအဲ့ဒီတီဆောက်လို့ဖြစ်တာပါဇက်နဲ့ဆိုရင်ပြောတယ်ဘူကာရနဲ့ဆိုရင်လည်းပြုတ်ဘူးရဲ့အဲအဲ့တိုင်းပဲတခါရဲ့ယထာအနေထားကိုလည်းဟပါနဲ့ဆိုရင်လည်းပဲချုပ်ပြီးပြလိုက်တယ်ဟောသူကြိုက်ကြိုက်တဲ့မျက်နှာမျိုးပေါ့နော်အဲမကြိုက်ဘူးလို့ဆိုလို့ရှိရင်လည်းလုံးချင်မှုရွှရှာတဲ့မုန်းတီးတယ်ဆိုလည်းရွှရှာမုန်းတီးတဲ့မျက်နှာနေမျက်နှာထားမျိုးမရှိနိုင်ဘူးလားဗျာရှိနေပါဗျာလူတွေပါမျက်နှာနေမြင်ထားတူကြရလားဗျာတူပါပါဘုသူတူတော့
လူတွေကဘာပေါ်မှာတောင်ပေါင်း8000ကျော်လောက်ရှိတယ်လို့သိရတယ်ဗျာเนาะလူတယောက်နဲ့တယောက်ဟာလုံးဝမျက်တာချွတ်ချွတ်တူတယ်လို့ရှိရလားမရှိပါဘူးရှိဘူးเนาะအသားဖြူဖြူတာလောက်တော့တူရင်တူမယ်အသားပဲရင်မဲတာလောက်တော့တူရင်တူမယ်အဲမျက်တာရှည်လဲရှည်တာလောက်တော့တူရင်တူမယ်မျက်တာဝိုင်းရင်လဲဝိုင်းတာလောက်တော့တူရင်တူမယ်သူ့ရဲ့မျက်တာထားပုံနဲ့ကျန်တဲ့သူတွေရဲ့မျက်နှာထားပုံတော့အမြဲထားဝရဒူးလို့ရပါဗျာဗျာဗျာရဘူးဗျာဟုတ်တော့တန်း8000လောက်ရှိတယ်လို့ပြောလူတယောက်နဲ့တယောက်ဟာတော့ဖြစ်လုံးဝမျက်နှာအနေထားတွဲတယ်ဗျာဟုတ်တော့အဲ့ဒါဘာလဲလို့မေးလို့ရှိရင်သူ့ဘာတွေဖြစ်တာပဲဗျာတော့သူ့ဝိပက်တွေဖြစ်တာပဲဝိပက်ဆိုတာကတော့အဲဒါကကိလေသာတွေပဲဩဝိပက်ဆိုတာကတော့ဒါစိတ်တွေပဲပေါ့ဗျာတော့ဝိပက်ဆိုတာစိတ်တွေဖြစ်မယ်ไอ้ไส้กะไส้ฉี่ได้ขึ้นมาล่ะลูกนี่တော့ไส้ตะยายกก็ไม่ผิดล่ะครับใช่ครับไอ้ไส้นี่ผิดนี่ไอ้ไส้กะผิดเสียยกก็ไม่ผิดล่ะครับใช่ครับไอ้ไส้กะผิดเสียยกก็ไส้ตะยายกหลูขอล่ะพ่อครับเนาะอ๋อตู้ไส้ตะยายกเนี่ยตะชาปู่เนี่ยไส้ตะยายกเนี่ยลงว่าชุบๆตู่เลยคือฉี่โลยามาล่ะครับครับครับเอ้าบาผิดหลูเลยไอ้หลูคือไส้เช่ไม่ดูหลูบ่เนาะไส้เช่ไม่ดูตู่ยกเช่ไม่ดูล่ะหลูบอกมาบ่เนาะไอ้เจ๊นี่เนี่ยมาดูอ่ะมาพี่รู้ไอ้มาดูได้หาดิผิดเนี่ยโตตูหลุดจักได้กันนี่ก็หลุดยุ่แจ่เนี่ยดูว่ามะล่ะครับดูครับเออดูหลุดยุ่ล่ะตะเมียวโหหลุดยุ่ล่ะตะเมียวตะชาดูหลุดยุ่ล่ะตะเมียวเตี่ยวตะเมียวนี่ဆိုတော့เนี่ยเตี่ยวเนี่ยเตี่ยวดูว่ามะล่ะครับดูครับมาดูတော့โหวิบัติผิดแต่ยุคดิยอวิบัติผิดแต่สิทธิ์ดิยอดูว่ามะล่ะครับดูครับเออแล้วอเก้ขัดจ้ะคือบอกว่าบ่เนาะครับดูเตี่ยวเนี่ยเตี่ยวอเก้ขัดบาดีดูก็တော့ဖြစ်เออนาပြောတဲ့စကားကိုသူနားဝင်ရဲ့နားထောင်ရဲ့လားနားဝင်ရဲ့လားဟုတ်တယ်လားเนาะအဲ့လိုပဲငါလုပ်တဲ့ဟာကိုသူသဘောပေါက်ရဲ့လားသဘောကျရဲ့လားဆိုတဲ့ဟာမျိုးပေါ့เนาะတကယ်လို့ပါသူရောမကြဘူးသူပြည့်နေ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 နဲ့ထားတော့မဟုတ်မဟုတ်လို့သူပြောကြလို့ပေါ့เนาะအဲသူရဲ့မျက်နှာနေမျက်နှာထားတယ်မကပဲနဲ့သူရဲ့စိတ်နေစိတ်ထားတွေလည်းပဲခါလဲမတူတော့ဘူးပေါ့เนาะမှန်ပါဘူးတယောက်တည်းတယောက်မတူဘူးရเนาะမှန်ပါအဲ့လိုမတူတော့ဘာဖြစ်လဲစိတ်တော့အဲ့မတူတဲ့ဒီဝိပတ်တွေဖြစ်တဲ့ရုပ်တွေကျွတ်တို့ဒီပါရှိနေတဲ့ရုပ်ဓာတ်တွေရောကျွတ်တို့ဒီပါရှိနေတဲ့စိတ်ဓာတ်နာဓာတ်တွေရောဟောအဲ့ဒါတွေအကုန်ချားသားနေတာဗျာเนาะချားသားနေဘူးလို့သိရသလားလို့မေးမကြည့်ပါမကြည့်တတ်တာဆိုတော့မသိရဘူးဗျာเนาะမကြည့်တတ်လို့မသိရတာရတော့ဖြစ်ဖြစ်ပါစေနည်းနည်းတောင်မှမူလေးပေါ်လာတာရှိတယ်ဗျဘယ်လိုမူလေးပေါ်လာလဲဆိုတော့ဒီတူကိုထောက်လိုက်ရနေခါဆက်ပြီးတကလားဒီတူပြောတဲ့ကလားမှန်သလားမမှန်ဘူးလားလို့ဆိုတာမျက်စိကိုရက်စစ်နဲ့တိုက်ထွာတာအဲ့ဒီတိုက်ထွာတာကမလိမ်ဝဲတဲ့ပြောတဲ့လူရဲ့စကားနဲ့လိမ်ပြီးမဟုတ်တာကိုပြောတဲ့လူရဲ့စကားမျက်စိကြောင့်မတူဘူးတယ်ဗျเออမျက်စိခြားတာချက်ကိုလက်စစ်ကသိရတယ်ဗျာအဲတွတ်တို့ဖြင့်မျက်စိဆိုတာမျက်စိပါပဲသူခြားတာတာဖြင့်သိတာမဟုတ်ပါဘူးလေဆိုတာဖြစ်မှာပဲမဟုတ်လားဗျာဟုတ်ပါဘူးဗျာဒါအဲ့လိုဗျာမျက်စိတင်လာလို့မေးလို့ရှင်တွတ်တို့ရဲ့ဒီလက်ဆုပ်ရှားပုံနေခြေတော်ဆုပ်ရှားပုံနေကိုယ်ကိုယ်လက်ကိုယ်ဆုပ်ရှားပုံနေဒါတွေလည်းတွေ့လို့ရပါဗျာမရပါဘူးဗျာအဲ့ဒါတွေမတွေ့တာလဲကွဲပြားတာကိုဘယ်လိုကြောင့်ဒီလိုကွဲနေရတော့လို့ဆိုတာတွတ်တော့လဲအကဲမခတ်တာဘူးရတော့မခတ်တာတော့မသိဘူးရဒီဘူးကကိုတိကိုမသိဘူးတော့ဘူးကမသိတာသာလည်းပဲတာပန်လူလေးတွေမသိတာမဟုတ်ဘူးရတော့ရှင်းရဘယ်သူမှမသိခဲ့ဘူးဗျာကျွတ်တို့ဗုဒ္ဓဖရာတဆူကြပါပဲအစလုံးဓာတိကိုသူသိသွားတာဗျာတော့အဲအဲ့ဒီဘူးကကိုသိတာသူတယောက်แค่ပဲရှိတယ်ဗျာအဲသူလည်းသိပြီးသွားတော့သူတော့ပြက်သာရှားနေတဲ့လူတွေမှာမဟုတ်တာတွေလောက်ကြတာရဲ့အကြောင်းဟာဒါပဲလို့ဆိုတာသူအတိပါတဲ့ခါကျတော့ဒါတော့တရားတော့ရပြီလို့ဆိုပြီးတော့ကြော်ဝါသာအပြောင်ဖြစ်တော့တာဗျာเนาะအဲလို့ဆိုတဲ့ခါကျတော့သူတို့လည်းပဲအဲ့ဒီဇက်ကရှိကိုဝိညာဉ်မှာရှိနေတဲ့လူသူတွေတိစ္ဆာနေပုံမွားတွေသစ်ပင်နေပန်းမှန်နေပေါ့အဲ့ဒါတွေအာယုန်တွေပဲအဲ့ဒီအရင်ကကျွတ်တို့ဘယ်လိုမှမညှို့နိုင်ဘူးဘယ်လိုမှမငယ်နိုင်ဘူးဘယ်လိုမှကျွတ်တို့ကပြောင်းလဲဖြစ်စေနိုင်ဘူးကျွတ်တို့ရဲ့ဝိဘက်ကနေပြီးတော့ဖြစ်စေတာဟုတ်တော့အာဒီကောင်ကြီးတော့ကြောက်တယ်အာဒီကောင်လေးတော့ငါမမောတယ်အမျိုးမျိုးရှိတာပေါ့နော်ဒီကြောက်တာတွေမမောတာတွေကအဲ့ဒီအရာကဖြစ်စေတာလားကျွတ်တို့ရဲ့ဝိဘက်ကဖြစ်စေတာလားကျွတ်တို့ရဲ့ဝိဘက်ကဖြစ်စေတာလေဗျ
နားလေကြရလားနားလေပါဗျာဒီအဲ့ဒါတကယ်နားလေပြီကြနော်ဟိုကိုကြိုက်တယ်ဆိုတာဟာကြိုက်ကြရကနေပြီးတော့ဆွဲဆောင်လို့ကြိုက်တာလားကိုကကိုဘက်ကကိုကရှိနေလို့ကြိုက်တာလားဆိုတာရှင်းရလားရှင်းပါဗျာအဖားနေကြိုက်တာကိုဘက်ကကိုကကြိုက်တာပါဗျာအဲကိုဘက်ကနေပြီးတော့ကြိုက်စီတာဗျာနော်ဘုံတယ်ဘုံတယ်ယွန်းတယ်ယွန်းတယ်စိတ်ပြည့်တယ်စိတ်ပြည့်တယ်ဆိုတာလည်းပဲအဲ့ဒီအာယုံကဘုံကြာကြီးယောဂရာကြီးစိတ်ပြည့်စရာကြီးရှိလို့ဒီကနေ့ယောနာမုန်းတာစိတ်ပြည့်တာလားဆိုတော့ဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်ဘူးလေဗျာဘာနေပြီးတော့ယွန်းနေတာတို့ဘာနေပြီးတော့အဲမုန်းနေတာတို့ဘာနေပြီးတော့စိတ်ပြည့်စရာတို့လို့ဆိုလို့ရှိရဲ့ဆိုတော့အဲ့ဒီအာယုံကိုတွေ့လိုက်တဲ့ဝိဘတ်မှန်ပါဘူးစိတ်ပေါ့ဗျာဝိဘတ်စိတ်ပေါ့နော်အဲ့ဒီဝိဘတ်စိတ်ကဝိဘတ်စိတ်တဲ့အတူဖြစ်တဲ့ယောဂအောင်ရှိလာရဆိုတော့အဲ့ဒီစိတ်နဲ့ယောဂနေပြီးတော့အဲ့ဒီအာယုံကိုတွေ့လိုက်တဲ့အခါကျတော့အာယုံကတော့ဘယ်နည်းမှညို့လို့ညို့လည်းမညို့ဘူးငယ်လည်းမငယ်ဘူးဟုတ်နော်သူကလူနေတာပဲဗျာနော်ဘာပွင့်ရဲ့သူကလည်းလူပွင့်နေတာပဲဟုတ်နော်အဲ့လိုပဲအစိတ်ပြီးပြီးရဲ့လည်းသူ့ဘာသာသူပြီးနေတာပဲဟုတ်လားညို့တို့အတွက်ဘာတောင်းချက်မှလည်းပေးဖို့မဟုတ်ဘူးဘာတခါလဲညို့စရာမှလည်းညို့မဟုတ်ဘူးဗျာနော်သူ့ဘာနေပြီးတော့သူ့ကြောက်တယ်လို့သူ့ကြိုက်တယ်လို့ဆိုတာဖြစ်တာကကျုပ်တို့ကဝိဘတ်မရှိရင်ကြိုက်လို့ရပါဘူးလားမရပါဘူးဗျာကြောက်လို့ရပါဘူးလားမရပါဘူးဗျာဗျာဘာဖြစ်ဖြစ်တို့ကနေပြီးတော့ဖြစ်နေတာဟာဘယ်လိုပြောမှာပေါ့နော်အဲ့တော့ဝိဘတ်ကကျုပ်တို့ကနေပြီးတော့မရှိပဲဇတ်တာတစ်ခါလဲလွတ်တော့ကဇတ်တွေကိုအတေဘောဟာတေအနုပါဒာမဆိုတော့ဟုတ်နော်ဒီဇတ်တွေကိုအကုန်လုံးကိုတစ်ခါလဲဖြောက်ပြက်ပြစ်လိုက်ပြီးပြီလို့ဆိုရင်နော်ဘိဓိဘာပฏิဝဒာတရားကလေးနာအဘိဓမ္မုဒ္ဒာတဲ့ဟုတ်တော့ဘိဓိဘာပฏิဝဒာကိုရောက်တော့လားဗျာဘုရားပြောတဲ့လမ်းကြောင်းပေါ်ကိုသွှောက်နိုင်တော့လားလို့ဘယ်လိုသွားမှာပေါ့နော်အဲ့တော့အခုတော့ဘုရားပြောတဲ့လမ်းကြောင်းပေါ်ကိုမလျှောက်နိုင်တာပါပြီလို့လည်းလို့နေဇက်လေဒီပြောလို့ဇက်တော့ဝယ်လိုက်နေရလို့ဘယ်လိုပြောကြပါလို့နော်အဲ့ဒီဇက်ကဝိဘကယွန်းရာကြီးဖြစ်နေရင်ယွန်းတရဲ့အဲ့ဒီယွန်းရာကြီးတွေ့လို့ရှိရဲ့ယွန်းကယွန်းတာပဲဗျာအာတရားပဲမောစရာလေးဒီကရဲအာယုကိုခင်တယ်လို့ဆိုတာတို့တို့ရဝိဘကဖြစ်ပြီးတော့ပဲမောစရာဖြစ်တယ်တို့တို့ဝိဘဖြစ်နေဆိုလို့ရှိရဲ့အဲ့ဒီအာယုတွေ့တဲ့အခါနေတရားယောကငါ့ကိုမမောအောင်ညှုတ်နေနိုင်တယ်ဟာပြရားဟုတ်လားဗျာသင်ရပါဘူးသင်ရပါဘူးတကယ်တော့တလူဟုတ်ရဲ့လားမဟုတ်ပါဘူးဗျာသူကလည်းဖြစ်တာဟုတ်နော်အဲ့တော့ဘယ်လိုဖြစ်တာလို့ဆိုရင်ဒါလေးသုံးခုလည်းပြပဲတောင်းလို့ရင်တောင်းထားလို့လူညူတာပေါ့နော်မှန်ပါပါအကုသို့မလွန်ကျူတာမဟုတ်ဘူးကာဘကုသို့လည်းလွန်ကျူတာပဲယူဘကုသို့ရောလွန်ကျူတာပဲလူလုံးပဲမဟုတ်ဘဲနဲ့လောက်တာဖြစ်လို့လွန်ကျူတယ်လို့ပြောတာဗျာနော်အာယူဘကုသို့ရောလွန်ကျူတာလွန်ကျူတာပဲဒါလည်းလူလုံးပဲဟုတ်တယ်ဟဲ့ဗျာနော်ဒီပရိသတ်နေလို့တော့သာသူကတကယ်လူလို့ပဲဟုတ်လားမဟုတ်ပါဘူးဗျာဒီကဘာထွက်လာတာလို့เนาะအဲဒါပြည့်တော့ဗဒီပဲစိတ်နေတာတစ်နေ့လုံးစိတ်နေတယ်ဟုတ်တော့လားเนาะအပကူကဒိမ့်ပေါင်းဘလောက်ရှိနေပြီတဲ့ဆိုမျိုးလေးသူပြောတာတွေရှိတာပေါ့ဗျာเนาะတကယ်တော့သူလွန်ကျူးနေဘူးလားဗျာလွန်ကျူးနေရင်သူဇာတ်ကမဝင်ဘူးလားဗျာဟုတ်ပါဘူးဗျာဒီဘက်ကြီးဖြစ်နေပြီနောက်ကဗဒီနဲ့တွေ့လို့ရှင်တော့ဟောစိတ်ချင်တဲ့စိတ်တွေပေါ့တော့ဘူးလားဗျာပေါ့ပါဘူးဗျာဟုတ်ကဲ့ဒါလဲနေတာအားရတော့ဟုတ်ပါဘူးအဲ့တော့ပြောမယ်ဆိုရင်ဒါလဲတာကိုခင်ဗျားတို့သိဖို့ရအတွက်ကျိုးလည်းဖြည်းဖြည်းပြောနေတာဗျာနော်ဟုတ်ပါဗျာအဲဇက်ဖြစ်တယ်ဇက်ဖြစ်တယ်ဆိုတာကမလို့ခဲနဲ့ဇက်ဖြစ်ပါ့မလားဖြစ်ပါဘူးဗျာဖြစ်ဘူးမဖြစ်ဘူးနော်အဲ့လိုပဲကိလေသာပေါက်တယ်ကိလေသာပေါက်တယ်ဆိုတာခင်ဗျားတို့ဇက်မရှိရင်ကိလေသာပေါက်ပါ့မလားမဟုတ်ပါဘူးဗျာဟေးတံဖြစ်တယ်တံဖြစ်တယ်ဆိုလည်းတကယ်လို့ကစိတ်ထတယ်လို့ဆိုရယ်စိတ်ကြွတယ်လို့စိတ်ချိုးတယ်လို့ဆိုရယ်ကိလေသာမရှိရင်ကျွတ်တို့ဒီလိုတခုလုပ်လို့ရပါဘူးမရပါဘူးဗျာလူစီဆရယ်တံနေလောက်တာဟာသူဖြစ်ခြင်းလို့ဖြစ်သွားတာပဲသူလို့ဖြစ်လို့လုပ်လိုက်တာပဲလို့ထင်ဟုတ်ပါမလားဗျာမဟုတ်ပါဘူးဗျာသူဘာလို့ဖြစ်တာလို့ဆိုတော့ဟောကိလေသာကြောင့်ထင်ရှားလာဗျာမဟုတ်ပါဘူးဒီကိလေသာကလည်းပဲလူပါသူ့ဘာသာသူရှိနေတာလားဆိုမရှိဘူးရတော့ဟုတ်လားသူမရှိပဲနဲ့ဘာလို့ဒီကိလေသာရှိတာလို့ဆိုရင်တော့ဘူးပဲမရှိရင်ကိလေသာရှိလို့ရပါဘူးမရပါဘူးဗျာဒီဘူးဘက်ကလည်းဘုရားဒီမှာဘူးပဲရှိနေတယ်လို့ဆိုတာပြောအောင်ကလည်းပဲသူ့ဘာသာတာနာမလုပ်ခဲ့လို့ရှိရဲ့ဒီဘူးပဲမျိုးဖြစ်လို့ရပါဘူးလားမရပါဘူးဗျာဟောဘယ်လိုဆိုရင်ဒီဘူးဘက်ကတောက်ဖြစ်တာဒီကကကိလေသာကြောင့်ဖြစ်တာ
ဒီကိလေသာကဒီကြောင့်ဖြစ်တာအဲလူလို့တော့ပါရဲ့လားပါပါဘုရားပါဘူးတော့တန်ကိုလူကလုတ်တယ်လို့သာထင်ရတာကိလေသာမရှိရင်တန်လို့လို့ရပါရပါဘုရားကိလေသာကိုလည်းပဲလူမှဖြစ်တယ်လို့သာပြောရတာတကယ်လို့သာသူ့ဝိပက်မရှိရင်ကိလေသာဖြစ်ပါမလားဗျာဖြစ်ပါဘုရားသူ့မှာဝိပက်ဆိုတာလည်းပဲဖြစ်တယ်လို့သာပြောရတာတကယ်လို့သာသူကမလုတ်ခဲ့ရင်ဒီဝိပက်သူ့စီမှာရှိလို့ရပါမလားမရပါဘူးဗျာဘယ်လိုဆိုရင်ကြံကြောဘာဖြစ်တဲ့လဲဒီဘက်ကဒီဘက်ကြောင့်ဘာဖြစ်တဲ့လဲဒီလေသားကြောင့်ဘာဖြစ်တဲ့လဲဟုတ်ပါဘူးဗျာတကယ်လည်းသူကဖြစ်လို့မရဘူးဟုတ်တော့ဒီလေသားကသူကဖြစ်လို့ရတာမရပါဘူးဗျာဒီဘက်ကရှိရဲ့ဒီလေသားဖြစ်လို့ရတယ်လားမရပါဘူးဗျာဒီလေသားလည်းသူကသူဖြစ်လို့မရဘူးဘာကြောင့်မရှိရဲ့ဘုဘက်ဖြစ်လို့ရလားမရပါဘူးဗျာဘယ်လိုဖြစ်ဒီလိုတစ်ခုကြောင့်တစ်ခုဖြစ်နေတစ်ခုကြောင့်တစ်ခုဖြစ်နေဆိုလူပါလို့ရသေးလားမရပါဘူးဗျာအဲဒါတတရားပဲဗျာနော်ဟုတ်ပါဘူးဒါတတရားလို့ဆိုရင်တော့ဇိပါကဝိတတရားပေါ့ဗျာနော်ဝိသုပါဒတရားသင်တတရားကိုကျွတ်လို့ဘုရားဘာသာတွေကဒီလိုတိကြရလားမရပါဘူးဗျာအတိဦးနော်အဲ့တော့ဟောဒီတတရားကိုကျွတ်လို့ဘုရားစသိတာဗျာနော်ဒီတတရားကိုသိတဲ့အခါကျတော့ဒီတတရားကိုသူအရိယာမဂ်ကိနဲ့ဖြတ်တော်တာဗျာနော်မှန်ပါဘူးအရိယာမဂ်ကိနဲ့ဖြတ်တာအပိုင်းတော့သွားပြောနေလို့မဖြစ်တော့ဘူးဗျာအခြေတွေတော်တော်ကြီးလောသွားလိမ့်မယ်နော်အခုတော့ဟောတနာကြီးနဲ့ဆန္ဒမနေရောက်ပါပြီဗျာနော်အဲ့လိုဆိုတော့ဒီတန်တရားပဲကျွတ်တော်ပြောအောင်နော်ဟုတ်ဒီတန်တရားကြီးကလဲပြီးနေပြီခင်ဗျားတို့တွေတန်တရားလွတ်တာရှိရလားမရှိပါဘူးဗျာဘယ်လူမှတန်တရားလွတ်တဲ့လူရှိပါမလားမရှိပါဘူးဗျာဘယ်လူပြည့်ပြည့်တန်တရားလွတ်တဲ့လူမရှိဘူးဟုတ်တော့တန်တရားကရက်နေတယ်လို့ရှိရလားမရှိပါဘူးဗျာသူ့ဝိပဿနာရှိနေလို့အာတရားယုံတဲ့မှမတွေ့သေးရင်ကိလေသာတော့မပေါက်ဘူးပေါ့နော်မပေါက်လို့မလို့အမလေးအာယုံတဲ့ကတွေ့လာရင်တော့ဒီဝိပဿနာနေပြီးတော့ကိလေသာကြီးပေါက်တာပဲမဟုတ်လားပေါက်ပါဗျာဥပမာကျုပ်တို့တက်စီလေးတွေဘူးဒီစေတို့တယုံဒီစေတို့ဆိုတဲ့ဟာလေးတွေကိုကျုပ်တို့ပလဲဘူးတဲ့မှာထည့်ထားထားတောက်ဘူးတဲ့မှာထည့်ထားထားအပင်ပေါက်ကြလားမပေါက်ပါဘူးဗျာအဲအပင်မပေါက်ဘူးလို့ဆိုလို့ချင်တော့ရုပ်တို့ရည်ဒီဘူးလေမျိုးပြပြီးလို့ပြောလို့ဖြစ်ကြလားဖြစ်ပါပါဘုရားဖြစ်ဖို့တော့ဒါတော့ပြည့်အစီရှိနေပါတော့ဒီအစီကိုဆက်လိုက်ရင်အပင်ပေါက်လာပါပဲဗျာနော်အဲ့လိုပဲတခါဒီအပင်ကလည်းဒီကိလေသာလို့ဆိုတဲ့အပင်ကလည်းပဲဟုတ်တော့နော်အစီမရှိပဲနဲ့တော့အပင်ပေါက်ပါလားဗျာပေါက်တယ်လို့ပဲတကယ်ပြောရဲ့ဝိပက်ဆိုတဲ့အစီမရှိဘူးလို့ဆိုရဲကိလေသာအပင်ပေါက်ပါလားဗျာကိလေသာအပင်မမထလာဘူးမကြီးထွားဘူးလို့ဆိုလို့ချင်းအတိရောတိရောလားမကြီးပါဗျာအတိတိရဲ့ဒီအတိထဲမှာမမျိုးစီရပါတာဗျာနော်ဆက်ပါဗျာကဲဒီအတိထဲမှာမျိုးစီကပါတာဆက်ကြဒီအပင်ကိုဘသူလောက်တာဒုံးလို့ကျွေးလို့ရပါလားမရပါဘူးဗျာဒီအပင်ကဆိုကြပါလို့အထောပတိလို့ဖြေအေးထောပတိရတာလည်းဖြစ်အောင်ဒီအပေကိုဘသူလောက်တာတော့လို့ပြောလို့ရပါလားမရပါဘူးဗျာကိုလေထောက်ကဒီရဲ့အစိတ်ဆိုင်လို့တာထောက်ပေကပေါက်တာထောက်ပေပေါက်လို့တာလည်းပဲထောက်ဒီရဲ့ဒီတာဟုတ်တော့မှန်ပါဗျာဒီထောက်ဒီကိုဘသူဖတ်ကြည့်ရတာလို့ပြောလို့ရပါလားမရပါဘူးဗျာတရက်ပေကတရက်ဒီလေဒီတရက်ဒီကိုခါတဲ့ဘသူကနေပြီးတော့ဖန်ဆင်းထားခဲ့တာလို့ပြောလို့ရပါလားမရပါဘူးဗျာတရက်စိရနေပြီးစိုက်တော့တရက်ပေဖြစ်တာပဲအဲ့တရားပေကနေပြီးတော့တရားဒီတီးတာပါဆိုတာအဲ့တရားဒီကနေပြီးတော့မျိုးစိတ်မကြနိုင်ဘူးလားကြနိုင်ပါဗျာဒီတရားပေကလောကရဲ့နှစ်တရားကစတာလားဆိုဟုတ်ပါဘူးလားဟုတ်ပါဘူးဗျာလောကရဲ့နှစ်တထောင်ကစတာလားဆိုလည်းဟုတ်ပါဘူးလားဟုတ်ပါဘူးဗျာဘယ်လိုကစတာလို့ဘူးတည်လေဗျာမသိပါဘူးဘသူကတော့မသိဘူးရတော့ကျုပ်တို့ဘုရားလက်ထက်ကလည်းတရားဒီတွေအဲစားတာတွေအကြောင်းတွေသိနေတာပဲဗျာနော်ဟုတ်ပါဗျာကျသူတို့ပြားဆိုရင်နေပေါင်း2006တော့ဖြစ်ပြီးကြတော့မှန်ပါဘူးခလုံးသားတရားကြီးလည်းရှိတာပဲဗိတ္တလိလည်းရှိပါပဲအန္တတိလည်းရှိပါပဲပေါ့ဗျာနော်အဲ့တော့ပြောလို့ရှင်တော့ဇဘာဆံဇဘာတွေလည်းရှိတာပဲဒီဆံဇဘာတွေကလည်းပဲမျိုးစိဆံဇဘာကမဆက်ဘူးဆိုရင်ဇဘာတွေပေါက်ပါလားဗျာမှန်ပါဘူးဇဘာတွေမှမပေါက်လို့ရှင်ဇဘာတန်ဆက်ပါလားမဆက်ပါဘူးဗျာဇဘာတန်မှမဆက်ဘူးဆိုလို့ရှင်လည်းဇဘာတွေကလည်းပြန်ပြီးတော့ရပါလားဗျာမရပါဘူးဗျာဒီဇဝဇဘာတွေဟာလုံးဝတဲ့နှိပ္ပနထော်ကရှိနေတာလို့ပြောလို့ရပါဘူးလားမရပါဘူးခင်ဗျာအစဘယ်သူမှမပြောနိုင်ဘူးဟုတ်တော့မှန်ပါ
ခုတို့တို့လည်းပဲဒီကနေ့ဟာဘယ်သူကနေပြီးတော့ဖြစ်စီတာပါလို့ပြောလို့ရပါဘူးလားမရပါဘူးဗျာသူကဘယ်မှာဖြစ်တာလို့ဆိုတော့ကျုပ်တို့ဘူးဘောမှာဖြစ်တယ်ဟုတ်တော့လူဘောမှာဖြစ်တယ်ဆိုတော့ဒီမြေကြီးဘောမှာစကားပြောတာလည်းဖြစ်တယ်ဒီမြေကြီးဘောမှာတရားပြောတာလည်းဖြစ်နေတာဒီတရားပြောဒီမြေကြီးနဲ့ဆိုင်ရလားမဆိုင်ဘူးမဆိုင်ဘူးတော့ဒီပိဋကဝေကလည်းဒီကြီးဘောမှာလည်းနေနေတာဆိုတော့ဒီကြီးကလည်းပိဋကကြီးကိုဖြစ်စီတာလို့ပြောလို့ရပါဘူးလားဗျာဒီကြီးကတော့ဘယ်လိုဆိုင်သူ့ဘောမှာတော့ပေါက်နေတာဟုတ်တော့သူ့ဘောကတရားပြောလည်းပေါက်နေတာကျုပ်တို့လည်းကျုပ်တို့ကိုယ်ဘောမှာခုနကတန်ခါလည်းကျုပ်တို့ကိုယ်ဘောမှာဖြစ်နေတာကျုပ်တို့ပါးစပ်ကနေတော့ပြောချလိုက်တယ်ဆဲလိုက်တယ်ဟုတ်တော့အချီးကျူးပြလိုက်တယ်ကြည့်ကြည့်လိုက်တယ်ဆိုတော့လိုလားတာပေါ့ဆဲဆိုကြည့်လိုက်တယ်ဆိုတော့တော့မှတ်တာပေါ့နော်လိုလားတာပေါ့နော်ကဲအဲ့ဒါတွေကဘယ်ရောက်ဖြစ်တာလို့လို့မေးလို့ရှိရင်လူကတော့လောက်တာကိုဒုဟဖြစ်မှာပေါ့တယ်မထင်ကြဘူးလားဗျာတကယ်လူကလောက်တာဟုတ်ရလားမဟုတ်ပါဘူးဗျာပြိတာလားဖြစ်စီတာဗျာတော့ဟုတ်ပါဘူးပြိတာဖြစ်စီတာဆိုတော့ဟောဘယ်လိုဆဲတာတွေဆိုတာတွေချိပွန်းတာတွေထောပတာတာတွေဟာလူကဖြစ်စီတယ်လို့ထင်လို့ကောင်းပါမလားမကောင်းပါဘူးကိုယ်ဆဲဆိုပြီးဆိုတော့ဆဲတဲ့ဆိုတဲ့သူကိုတော့မပေါ်ကြဘူးလားမဟုတ်ပါဘူးခင်ဗျာဟုတ်လို့ပေါ်တာတော့ဖြစ်တော့သူကဆဲတာကိုခါလို့ဒီလိုပေါ့နော်မှန်ပါဗျာဒီလိုဆဲလို့ရမရပါဘူးခင်ဗျာသူ့ဘာဝူးတဲ့မရှိလို့ရှိရင်ကိလေသာပေါက်ပါဘူးမပေါက်ပါဘူးကိလေသာမပေါက်ရင်ညွတ်တို့ကိုလည်းဆဲလို့ရပါဘူးမရပါဘူးခင်ဗျာဟုတ်တော့သူ့သူရိုက်တာပုတ်တာတွေလုပ်တယ်လို့ဆိုရင်လည်းရိုက်တဲ့ပုတ်တဲ့သူကိုတော့မမုန်းဘူးလားမှန်ပါဗျာအဲ့လိုဆိုရိုက်တဲ့ပုတ်တဲ့သူကိုတော့မုန်းတယ်ဆိုရင်အဲ့ဒီရိုက်အဲ့ဒီရိုက်တာတို့တာဒီလူကရိုက်တာမဟုတ်ဘူးလားပေါ့နော်မှန်ပါဗျာတကယ်ကျတော့ဒီလူကရိုက်တာမဟုတ်ဘူးဒီလူကရှိနေတဲ့ကိလေသာတွေရိုက်တာနော်ဒီကိလေသာကဒီလူလားလို့ပြောတော့အဲ့ဒီကိလေသာလည်းသူ့မှာရှိနေတဲ့ဝိဘက်ကတွေမှာဖြစ်တာဗျာနော်မှန်ပါဗျာကဲအဲ့ဒီဝိဘက်ကလည်းပဲဒီလူလားလို့ဆိုရင်အဲ့ဒီဝိဘက်ကလည်းသူ့ပြုလုပ်ခဲ့ဘူးတဲ့တန်ခါနေပြီးဖြစ်နေတာဆိုတော့တန်ခါလည်းလူမဟုတ်ဘူးဝိပဿနာလည်းလူမဟုတ်ဘူးသိတာလည်းလူမဟုတ်ဘူးအဲ့ဒီစကားလေးမှတ်နိုင်ကြရလားမှန်ပါပါဘုရားတန်ခါလူတယ်လားလူမဟုတ်ဘူးလဲမှန်ပါပါဘုရားသိတာလေးဝိပဿနာရောလူမဟုတ်ပါဘူးဘုရားလူမဟုတ်ဘူးလူမဟုတ်ဘူးလို့ဆိုရင်ကြောက်မြတ်စွာဘုရားဘယ်လိုပြောခဲ့လို့လဲလို့ဆိုတာပြန်ပြောပြအောင်ပါတော့နော်မှန်ပါဘုရားအဲတကယ်တော့အဲ့ဒီကံတွေဟာအတ္တတွေလားအနတ္တတွေလားလို့မေးလိုက်လို့ရှိရဲ့နတ္တလက္ခဏတုတ်တာမှာအဲ့ဒါရေအနတ္တကြီးလို့ပြောရတာနော်အနတ္တဆိုတာလူဟုတ်မဟုတ်ပါဘူးခင်ဗျာကိုယ်ဟုတ်ရလားဟုတ်ပါဘူးခင်ဗျာအေးဇာတိရလဲအနတ္တဘုရားတရားရောအတ္တလားအနတ္တလားအနတ္တပါဘုရားကိလေသာတရားရောအတ္တလားအနတ္တအနတ္တပါဘုရားလူတွေရဲ့ပြောစပြပြူစပြဖြစ်တည်ပြီးလှုပ်ဆောင်နေတာတွေကတရားမရဘဲတဲ့ဖြစ်တည်ပြီးလှုပ်ဆောင်နေတာမှန်ကန်များဟာလူကလှုပ်တာတခုမှမပါဘူးနော်မှန်ပါဘူးလူကလှုပ်တာမပါပဲနဲ့ဟောဘာဖြစ်လဲဆိုအနတ္တကြီးကြီးပဲဆရာတတ္တတွေကအဲ့ဒီအချက်တွေရအနစ်သာရရှိရတယ်လားရှိပါဘူးဗျာအနစ်သာလုံးဝမရှိဘူးလို့ဆိုတော့အတ္တရကတ္ထေနအနတ္တဆိုလူသာရကဟောခုပေါ်တော့သာရအနစ်မရှိဘူးပေါ်တော့ပုဒ္ဒါဘောသူများပြည်စီခိုးပြီးသူများကိုလိမ့်ပြီးဆိုရင်အနစ်သာရရှိပါဘူးလားမရှိပါဘူးဗျာသူများကိုဆဲပြီးသူများကိုရိုက်ပြီးဆိုရင်အနစ်သာရရှိပါဘူးလားဗျာရှိပါဘူးဗျာကြီးဗျာအဲ့ဒါတွေကပြောလို့ရှိရင်တော့အနတ္တကြီးဗျာနော်မှန်ပါဗျာအနတ္တကြီးဆိုတော့ကိုယ်လေဟူသောကဆဲတယ်ဆိုရင်ဘဝတာငါ့ကိုဆဲတယ်ပြီးတော့မထင်ဘူးလားဗျာဟုတ်ပါဘူးဗျာပါမောက်လားမှန်ပါပါဘာမှမဟုတ်ဗျာတော့ဘာလို့ဆိုတော့အဲဟူသောနေဖြစ်တာမဟုတ်ဘူးဟာဟူသူစီမှာရှိနေတဲ့ကိလေသာနေတော့ဖြစ်တာအဲအဲ့ဒီကိလေသာလည်းအဲ့ဒီတူလားဆိုဟဲ့အဲ့ဒီတူမဟုတ်ဘူးဒီကိလေသာတူမှာတခါလဲဝိပဿနာမရှိဘူးဆိုရင်ဒီကိလေသာထားလို့ရပါမလားမရပါဘူးဗျာဒီဝိပဿနာလည်းတူလားလို့မေးရင်သူ့ဒီမှာရှိတယ်ဆိုတော့တူလို့လို့ပြောရနော်သူ့ဒီမှာရှိလို့တူလို့လို့ဖြစ်တဲ့ဒီဝိပဿနာသူဟုတ်ရတာဗျာဟုတ်ပါပါဗျာတကယ်လို့ကတာမရှိရင်ဒီဝိပဿနာဖြစ်လို့ရလားမရပါဘူးဗျာတဏ္ဍာလည်းပဲသူ့ဟာသူဖြစ်တာမဟုတ်ဘူးကိလေသာကြောင့်ဖြစ်ကိလေသာကလည်းပဲသူ့ဟာသူဖြစ်တာမဟုတ်ဘူးဝိပဿနာကြောင့်ဖြစ်ဝိပဿနာလည်းသူ့ဟာသူဖြစ်တာမဟုတ်ဘူးတဏ္ဍာဖြစ်ဆိုတော့ချက်ချက်လဲနေတာဆိုတော့သူ့အကြောင်းနဲ့သူဖြစ်နေတာရွတ်လို့မဟုတ်ဘူးဟုတ်နော်လူရောပါတော့မဖြစ်ဘူးလားဖြစ်ပါပါဘုရားယောဂာနဲ့အတူတူပဲဗျာဟုတ်နော်လူမှာယောဂာဖြစ်တယ်ဆိုရင်ဥပါကျုပ်ရေယူပေါက်တယ်ဆိုတော့ယောဂာဖြစ်လာနော်အမလေးခေါက်ကြလိုက်တာနားလိုက်တာဟုတ်ကဲ့နော်တကယ်တော့ရေယူကလူကြောင့်မဟုတ်ဘူးဗျာနော်အဲရေယူကတခါတည်းဖြစ်စေနိုင်တဲ့ပိုးရတယ်ပြောကြလိုက်တယ်ဗျာရေယူပေါက်လာတာဗျာနော်
ဲ့ဒါဆိုတော့သူတို့ကအဲ့လိုမတည်ဘူးသူကငါရေယူကြီးဖြစ်နေတာရေယူကြီးဖြစ်နေတာ ਨੇ ဟောတယ်လို့ပြောတာပေါ့လားတကယ်တော့ကျုပ်တို့ကိုရရေယူထွက်တယ်လားအထက်ပါဘုရားအဆိုးယောဂါကိုထွက်လို့လားအထက်ပါဘုရားအဲနှလုံးယောဂါကိုကြောက်တဲ့ယောဂါကိုထွက်လို့လားအထက်ပါဘုရားရာနာရာကိုလည်းကျုပ်တို့ကိုထွက်နိုင်ရဲ့လားထွက်နိုင်ပါဘုရားထွက်နိုင်ဘူးဘုန်းကြီးရဲ့အခြေအနေလေးခင်ဗျာဟုတ်တော့လားဟုတ်ကူလာဗျာတော့အဲ့လိုပြောလို့ကျွန်တော်အဲ့လိုကူလာဖြစ်တဲ့အတွက်လူမုန်းတဲ့အတွက်ဆရာဝန်ကြီးကတွားလိုက်ပါဗျာဆရာဝန်ကနေပြီးတော့ရော့ဒီဈေးတောက်ရော့ဒီဈေးလိမ့်ရော့ဒီဈေးထိုးခါရအောင်ဆိုပြီးတော့ထိုးလိုက်ကိုယ်အဲ့ဒီရောကလည်းပျောက်သွားတာမဟုတ်လားဆက်ကလူဝါကဘုံလို့မလို့ပြန်လာနေပြီးတော့ချမေးတိုင်တာဗျာတော့တကယ်လို့ကလူဝါကလည်းလူရှိနေသေးတော့ခုလိုရပါမလားမရပါဘူးဗျာအဲโยคะเจ้าเฉยเนาะตัดตาอเยขะไล่หลุถามดูပြောတော့မလို့ဖြစ်တယ်ဘယ်ချောင်းဟာအဲ့လိုပြောတာရှိတယ်ဗျာမရှိပါဘူးဗျာဘယ်မြန်မာရှင်းစရာမှလည်းအဲ့လိုပြောတာမရှိပါဘူးဗျာเนาะမရှိပါဘူးဗျာโยคะရှိတာเนี่ยကျုပ်တို့အရိယဒုက္ခဖြစ်တာเนี่ยအတူတူပဲလို့ပြောပါဗျာเนาะโยคะဖြစ်တာကဒီလူဘောမှာမဖြစ်ဘူးလားဖြစ်ပါတယ်ဗျာကျုပ်တို့လည်းဒုက္ခဖြစ်တာဒီလူဘောမှာမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒီလူဘောမှာဖြစ်ပဲအဲ့ဒီဒုက္ခအဲ့ဒီလူဟုတ်ရလားဟုတ်ပါဘူးခင်ဗျာဟုတ်ဘူးဗျာတော့ကဲအဲ့ဒါလေးကိုကျုပ်ပြပြောနေတာဗျာတော့တော်တော်ကိုရှင်းသားပြီးတာစကားလုံးနေရာလည်းဟိုလိုဖြစ်တဲ့အတွက်တော့ရှင်းသားပြီးဆိုတဲ့အခါကျတော့ကျားတို့လည်းနားထောင်နေရဖြေကြနေတယ်ဥပမာလည်းကျားတို့မေးမြန်းနေရတဲ့အတွက်အားတဲ့မှန်နဲ့ပြောနေလို့လားညောင်းမှမသိတာကျားတို့ညောင်းနေကြရပါဗျာတော့ပြောတော့ပါ5မိနစ်လို့ရောအဲ့လိုဆိုတော့အခုကျုပ်ပြောတဲ့ကုဒါရောရှင်းဝနောဝဆိုတာလူဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာအဲ့ဒီကုဒါရောကံနေကြောင့်ဖြစ်တဲ့ဒုက္ခရောလူဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာအဲ့ဒီကံနေလောက်တာကလဲနေတာကသမှုတရားတွေအဲ့ဒီသမှုတရားလို့ပြောဇတ်တွေနဲ့လဲနေတာမတွေ့ဘူးလို့ဆိုလို့ရှိရင်မဖြစ်ဘူးလို့ဆိုရင်ဒီမှာထပ်ပြီးတော့ဒုက္ခဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာဟောဖြစ်ဘူးပဲမဖြစ်ဘူးပဲညာနော်အဲ့တော့ဒီသမှုတရားနဲ့ဒုက္ခနဲ့အာလူမောကူကြတော့ပါပါဘူးလူမောကတော့ဖြစ်တယ်ပါပါဖြစ်တယ်အဲလူမောကဖြစ်နေမှာလို့လူမောကူဖြားတာလေးနာတာလေးအမျိုးမျိုးယောဂဗျာတွေလူမောကဖြစ်နေကြတဲ့သူတွေမဖြစ်သူလို့ကမရှိပါဘူးဗျာเนาะအဲလူမောရဲ့လေလားပါပါဘူးဗျာအေးယောဂဟာလူမောတလို့ခုနကဒုက္ခတွေနဲ့ခုနကဒီတဏှိဝိပက်တွေကြီးလေတာညာလူမောရဲ့လေလားပါပါဘူးဗျာလူတို့တော့ဒါဆိုတော့လူကြောင့်ဖျားပြောရတာမဟုတ်ပါဘူးခင်ဗျာရှိတယ်လို့ပြောရတာမဟုတ်ပါဘူးခင်ဗျာမရှိဘူးလို့ပြောရတာမဟုတ်ပါဘူးခင်ဗျာဘာပြောတယ်ဘုရားလဲလူကမဟုတ်တာကြီးတာတော့ခင်ဗျာအဲဒီလူဆိုတဲ့အတော်ကြီးတော့ဗာတက်ပြီးဖြစ်နေတဲ့တရားတွေပဲဗျာဒီကြတဲ့ဥပ္ပတ္တိအားလေးတော့ခင်ဗျာအဲကြောင့်မလို့ခဲရှင်းဘဝနောက်ဘဝမပြောဘူးလို့ဆိုတာဖျားကမပြောဘူးလို့ဆိုတာနဲ့တို့လည်းမပြောဘူးလို့နေလာမဟုတ်တော့ပဲနဲ့ပြဘာကြောင့်မပြောရလဲလို့ဆိုရင်ဒီလူဘာဖြစ်တဲ့ဒီဒုက္ခအကြောင်းပဲသူကဒီပြောအတိပေးကျင်တာဟုတ်ဗျဒီဒုက္ခအတိပေးတဲ့ခါကျဟောတန်တရားအတိပေးပြီဟုတ်တော့ဝိတန်တရားကိုအတိပေးပြီဆိုတော့ဒီဝိတန်တရားကလူဘာတော့ဖြစ်တယ်လူဟုတ်ရတယ်လားမဟုတ်ပါဘူးဟောဘုံလို့ဆိုရတယ်ကြလူစကားပြောလို့ဖြစ်ပါ့မလားမဖြစ်ပါဘူးခင်ဗျာဟောဒါကြောင့်မလို့သူပြားကရှင်းဘဝနောက်ဘဝတွေတော့ခုဘဝတွေတော့ဖြစ်တယ်လို့ဖြစ်ဘူးလို့အခုအစုံကလေးတွေကိုဘာမှသူမပြောဘူးလို့ပြောတာ။ဘာဖြစ်လို့သူမပြောတာလဲလို့ဆိုတော့လူနဲ့ဘာလို့ဆိုင်တာကြီးကိုညာတော့ဟုတ်ပါဗျာ။လူကဖြစ်တဲ့ဒုက္ခပဲပြောတာဆိုတဲ့ကြာ။အဲ့ဒါကိုပဲသူအတိပေးတာဖြစ်တဲ့အတွက်ဟောသူကဒါလူမပြောတာဗျာတော့အဲ့လိုဆိုတော့ဒီရှင်းဘဝတော့ဘာမပြောတာတွေကိုမယူရခြင်းရဲ့အကြောင်းနဲ့အခုတည်းကဘုရားတရားလေရာအကြောင်းကိုတစ်ခုဆက်ဆက်လိုက်ပြီးလို့ဒီတော့အတိတ်တေချာသွားပြီဟာလို့ခေါ်တယ်။ဘုရားတရားကိုဘယ်လိုနားကိုလေသွားပြီလို့ဆိုတော့မပြောရဘူးလားပြောရပါဘူး။ဟုတ်ပါဘူးခင်ဗျာ။အေးဆရာတို့နားလေသွားကြလို့ဖြစ်ရဲ့။နားလေတာလေးနဲ့ရပ်မထားနဲ့တော့အဲ့ဒီနားလေတဲ့အဲ့ဒီတန်တရားကြီးပြောင်းအောင်ခါတယ်အရိယမဂ္ဂင်နဲ့လုံးပြကြအောင်ပါဗျာ။ဟုတ်ပါဘူးခင်ဗျာ။အဲအရိယမဂ္ဂင်နဲ့ပွားပြကြရတဲ့ဟာရှိတာဒီထိရတော့ဒီတစ်ခေါက်ပြောနိုင်တော့ဗျာတော့ပါပါအဲ့လိုဆိုတော့ဩငါတို့ဒုက္ခဖြစ်တာဒါကြောင့်ပဲလို့ဓာလဲသွားပြီဆိုရင်တော့တော့ပါကောင်းကောင်းဖြစ်သွားပြီဗျာတော့ပါပါဟုတ်တော့တယ်ဗျာဓာလဲတာကိုပြောတာပါပဲဗျာတော့တော့ဓာပဲအပ္ပနာဆိုတော့ရောက်လာတာကိုဓာလဲတယ်ပြောတာပါတော့ဟာအဲအဲ့လိုဓာလဲတာကိုဆိုပြက်ပြက်သားသား
nale de sakalo ko talo ba ma chao chi chi ga ga ne pyo na au ko nale ba lu so da phit bi lu so yin no phyin te ke wa da sia chi ba mya no e a ra yi ko wa da nai ya de so yin jou le kya lo wa da au so yin no da tu pyo ga da ya no a lu pyo ya de jou le wa da ba de kya lo le da au na thaw ya de wa da ja ba le a wa da ja de so yin wa da le a thai pa phyin ne tou chin la da lu kho pi lo le tu lu di dia di go chho a au mya no เออโอเคจุลุเนี่ยมีเนี่ยดีโชว์จ๋าเลยนะเนาะเออถ้าอย่างที่ช่วยอย่างที่ช่วยอย่างไปรอบรู้เปล่าวะเนาะนี่ป่ะ